有德克拉斯家教我们经营，我都该教我多少，他说我都该的，芬兰，德克拉嘎，芬兰哪个投的？啊，古尔不是我投的，不是我摆的，他是芬兰公尼亚摆的。然后德克拉斯家教我们丽拉丽拉，巴贝丽拉丽拉，他该收尾的收尾，巴贝有阿龙也去干了，都该呗。然后我都该收尾了，别人也投的，我都该公尼亚投的。Autodesk company ya pay company le American company la Japan la Germany la American la pay ya le Autodesk ka bdu pai le A nangan ya pai la A nangan company ya pai la to alu to aku ka software tuku le la bo software tuku be le la analyze tabo dia tuku be le la yin an do ba le lo ma research lo wa ma မစားတော့သူကလုံးလို့ဆရာလည်းလောက်ရတယ်ကျောင်းသားလည်းလောက်ရတယ်ဆရာတော့သူကတော့နည်းနည်းပို့ပြီးတော့တည်တာပေါ့ဆရာသူကျောင်းသားနဲ့ပါတည်ဆိုရင် resource တွေများများတည်တယ်မိညာရဲကနေရှားလို့ရတယ်သူကကျောင်းသားထက်တော့ပိုတည်တာပေါ့အဲဆိုဓာတ်သူ့လို့ကိုရှားတာအနည်းငယ်ရှားနေတာပေါ့အဲတော့ကျောင်းသားကလည်းဒီတိုင်းထားတော့မရဘူး research လို့ပေါ့အဲတော့ research လုပ်တယ်ဆိုမှပါတယ်အခုလက်ရှိအကြောင်းတစ်ခုလေ့လာရဆိုရင် what နော်ဒါပါကြီးနော်ပြီးရင်ဒီအားကြီးကပြောလို့ရှိရင်အိမ်အပစ္စည်းတစ်ခုနဲ့စဉ်းစားရင်ဒါကြီးကိုဘာနဲ့လုပ်တာမတီးရယ်တစ်ခုလို့စဉ်းစားရင်ဒါကဘယ်လိုလုပ်လို့ရလဲ why ဒါဘယ်ချင်းတော့လုပ်ခဲ့တာလဲတူတောင်ခဲ့တာလဲဘယ်သူလုပ်တာလဲနော်ဒါဘယ်သူကပိုင်တာလဲနော်နောက်ပါကြီးတယ်နော်ကိုယ်အဲ့ဒါကိုဘယ်နေရာကြီးမှာတို့သုံးပါဒါလေးပဲတော့အလုပ်စဉ်းစားရတာ research ဆိုတာတခြားပါအောင်တကယ်ထရလေးပဲအဲ့တော့အခုလက်ရှိတက္ကလာဆိုရင်ဒါပါလဲတက္ကလာဆိုတာပါလဲသူ့ကိုဘာတက္ကလာဆွဲချောက်ကိုဘယ်လိုမျိုးပုံစံမျိုးနဲ့ဖွဲ့စည်းထားတာလဲသူ့ကိုတို့ဘယ်လိုတက္ကလာဆွဲချောက်ထဲမှာဒီဇိုင်းတွေဘယ်လိုလုပ်လို့ရလဲအော် why တက္ကလာဆွဲချောက်ကိုငါဘာကြောင့်သုံးသိလဲသူများပြောလို့သုံးတာဆိုရင်တော့အဲ့ဒါမင်းသူများကောင်းတယ်ပြောလို့သုံးတာဆိုရင်တော့အဲ့ဒါ stupid သူများပြောလို့လုပ်လိုက်လိုက်လို့ရင်သူများပြောရင်ရဲပြောရင်အီးစားဆိုမင်းอีเลียก้าวเลยกว่าไม่ซ่ามันก้าวฟาโลลงซอดาอีอ่ะงาตีเนี่ยมีอุ๊นออกสิล่ะงาดาอีอ่ะไม่อ่ะล่ะมีไม่มีใจดูซ่างาบ่รู้ซ่ามาโหลมาเข้าใจมั้ยล่ะเออตูเนี่ยอ่ะပြောหลูก้าวน่ะไม่รู้อ่ะบาโลวายบ้าจ่องดาก้าวน่ะบ้าจ่องต้งเนี่ยนักงานระกาหลูดิโอตูเนี่ยอ่ะบ้าจ่องต้งเนี่ยล่ะดีเจนอ่ะบายเฉียนอ่ะซะบิดิก้าวผิดปอล่ะตูอ่ะบ้าจ่องเบยเฉียนกาละซะบิผิดตาแหละเบยเฉียนกาละซะบิโอလူသုံးများလာတာပဲ။ဘာကြောင့်လူသုံးများလာတာလဲ။ကိုလှုပ်တဲ့အလုပ်တစ်ခုကိုတီးစီကားကားနာနာတီးရမယ်။အော်တိုကတ်သုံးနေဆိုအခုငါတို့စီမှာဘာဖြစ်နေလဲဆို။ကလေးတွေရောလူဝါတွေရောဘာသုံးသုံး software သုံးသုံး။သူကတော့ software ကြီးကို install လုပ်လိုက်တယ်။စက်ထဲရောက်သွားတယ်။ဆရာမပြောတဲ့အချိန်ဆောင်ထဲရတဲ့ပုံနေလိုက်ဆွဲ။ estimate ဆိုတဲ့ estimate တွက်တယ်။ဒါတွေကဘာကြောင့်လှုပ်ရလဲဆိုတဲ့အကြောင်းရင်းခံတွေရဲ့စိတ်မြစ်ပေါ့။အဲ့ဒီအကြောင်းတရားကိုလိုက်မရှာပဲနဲ့။ဒီဟာတွေကိုလိုက်မရှာပဲနဲ့။ဒီရောက်တခုကားရမသိအဲ့တော့ who's ဒီဟာဘာသူကပိုင်လဲပြီးရင်ဘယ်နေရာကြီးမှာတို့သုံးကြတာအဲ့တော့နေရာတက္ကလာဆွေချာဆိုတာတဲ့ building information modeling software တဲ့ဘင်း software ပေါ့အတူကောက်တော့တို့ဘင်းလို့ခေါ်တာဘင်းတို့အခြေဘယ်လိုခေါ်သေးလို့ဆိုတော့ building information management လို့လည်းသုံးတာနော်ဘင်းကိုbuilding information management software อ้าวตีล่ะ building information management ฮะเออတော့ဒါပဲကြာဘူးလေ modeling လုပ်တယ်ပေါ့တကယ်တမ်းက तू က modeling ကိုပြောနေတာမဟုတ်ဘူးအဓိကဘာလို့ဆိုလို့ရှိရင် तू ဒီ information management လုပ်တဲ့ software တခုဖြစ်တယ်လို့ပြောနေတာ information management လုပ်တဲ့ software ဘာတွေအတွက်လုပ်လဲတကလားတော့ तू က model structure တွေတော့အဲ့တော့အဲ့မှာ तू ကနားလည်တာဘင်းသွားပါလေသူကတော့ပြောနေမြေကဟုတ်တယ်လေ။ तू ပြောတဲ့ဟာကိုငါမှနားမလဲတာ။ဘင်းသွားကိုဘာမှမသိတော့။အဲ့တော့နံပါတ်1တက္ကလာဆွေချောက်ကိုလေ့လာတယ်။လေ့လာဖို့ဝီကီပီးဒီးယားကိုသွားရင်းနဲ့တို့ဘာလေးတွေ့လာလို့ဆိုတော့ building information modeling ဆိုရဲဘောဟာရလေးပေါ့။ဒီမှာဆွေချပါဆိုတို့စကလုံးတစ်လုံးဆိုရင် engineer တွေကဘာတွေလိုက်လာလို့လေ့လာတော့နည်းပညာတွေနဲ့တိဆောက်ပုံတွေဖွဲ့စည်းပုံတွေနောက်ဆုံးပေါ့ဒီထွက်လာတဲ့ပုံစံတွေအလုပ်လုပ်တဲ့ပုံစံတွေဒါတွေကို engineer တွေကလေ့လာဘောရတာစုကောင်းတဲ့လူတွေဆိုရင်ပါဆိုရင်ဘောရတာစကလုံးလေးတစ်လုံးထွက်လာအဲ့စကလုံးက
ဟိုပေါ်လာစကလားဒါမှမဟုတ်ရှင်ဟိုအင်္ဂလိပ်အင်္ဂလိပ်ကမှဟိုအင်္ဂလိပ်မတိုင်ခဲ့အဲ့တော့လက်တင်ကနေစဉ်းသက်လာတာပြည်သစ်ကနေပြီးစဉ်းလာတာပြည်သစ်ဘာသာစကားနေစဉ်းလာရင်မှဒီလိုဖြစ်လာတာစပိန်စကားနေစဉ်းသက်လာပြီးတော့မှတစင်းတစင်းတင်းနဲ့စဉ်းပွားပြီးလို့ဖြစ်လာတာဟို language ကိုလေ့လာတဲ့လူတွေကကျတော့သူတို့ကဒါသူတို့အလုပ်ကိုယ့်အလုပ်ကကျတော့ဘာလို့ဆိုရင်ဥမာ geologist ကဘာလို့ဆိုရင်ဒီကြောက်တွေရဲ့တက်တန်းကာလတော့ဒီကြောက်တွေကဘယ်လိုမြေသားနေဖြစ်လာတယ်ပြီးရင် तू ကဘယ်လောက်ဒီ density ရှိတယ်ဒါကဘယ်လိုအမျိုးအစားအထဲမှာရှိရင်ပိုးတွေကဘယ်လောက်ရှိတယ်နောက်အထဲမှာရှိတဲ့ permeability ဘယ်လောက်ရှိတယ်ဒီလိုမျိုးသူတို့ရဲ့သစင်ကြီးတွေဒါ geologist တွေလေ့လာလေ့လာရင်းနဲ့မှာတချို့ကြောက်တွေမှာကပိုးနေ porosity တို့ permeability တို့မြင့်နေတဲ့အတွက်ကြောင့်ရေနံတိုက်ရှိနိုင်တယ်အဲ့ဒီအတွက်ကြောင့်ငါတို့ဒီမှာတူးတင်တယ်ဆိုပြီးတော့ပတ်စံဒီဒေါ်လာတန်းကြီးဘီလီယံကြီးအကုန်ကြခံပြီးတော့စောက်ပြီးတော့တူးတာဒါဘာလို့ဆိုရင် geology တင်တာလေ့လာတာဒါသူတို့အလုပ်သူ့အလုပ်ကဘာလုပ်အောင်လုပ်ဆိုရင်တခုလေ့လာရင်ဤပညာရေးဘာရေးလေ့လာတဲ့လမ်းကြောင်းမှာရှိသမျှကောင်အကုန်ပုံကိုကသိအောင်လို့နှစ်နှစ်ဆက်ဆက်ပြအောင်အကုန်လုပ်ရမှာအခုမင်းတို့ဘယ်မသိဘူးဘယ်မသိတော့ software software ကိုတင်နေလေ့လာရင်လည်းဘယ်တော့မသိဘူး billion information model မသိတော့ဆရာဦးမီးတော့လည်းဆရာအခုမင်းနဲ့ငါတို့တွေ့တာနှစ်နာရီပဲရှိတယ်ဒီကြားထဲမင်းကောင်17နာရီလောက်ပုံစံမီးရင်ငါဖြေမယ်လို့ထင်တာဟိုအော်ငါအဲ့ဒီမှာလှုပ်လှုပ်တဲ့အချိန်မဟုတ်တော့စားလည်းမလုံပါဘာမှမလုပ်တော့ဟိုအလုပ်အခုဟိုမှာ database ကြောင်ဟာရေးမယ်ဆိုရင် database နဲ့ပတ်သက်လို့စဉ်းစားနေတယ်ဒါမှမဟုတ်ရှင် analyzing တွေ analyzing နဲ့ပတ်သက်လို့အခုလုပ်နေတာအဲ့ဒီမှာဖုန်းနဲ့အစားပိတ်မှာမင်းဖုန်းလာလည်းမကင်ဘူးအဲ့မင်းအဲ့ဒီအချိန်မှာသိကျင်နေတယ်ငါ့ကိုမေးတယ်ခင်ဗျာအခုသိကျင်တာအခုမင်းကဒါကိုသိကျင်တာမဟုတ်နောက်လင်းလာနိုင်လောက်မသိကျင်ညာ12နာရီကြီးကြောင်မသိကျင်တာဟောဘယ်လိုလုပ်မလို့အဲ့ဒီညမှာနောက်ဖုန်းကောက်နေလိုက်ဒီကိစ္စကမင်းလွတ်လွတ်လည်ရေခုခဏလိုမျိုးသူ billion information modeling ပါလေတော့မသိဘူးเนาะနှိမ့်တော့နှိမ့်လိုက်တာပါအဲ့တော့ practice being ဆိုပြီးကြာလာဟုတ်လားโอเค4 years ago ရှိတယ်3 month ago ရှိတယ်အာဒါဆိုရင်ဒီနေ့နဲ့လုံခဲ့တဲ့3 month နဲ့ဆိုရင်မင်းလုံခဲ့တဲ့3 month ဟာတော့နည်းနည်းတော့ပို့ပြီးတော့ update ဖြစ်မယ်စဉ်းစားလို့ရတယ်ဒါဆိုငါတော့နှိမ့်These days, a growing number of architects, engineers, and contractors are using BIM. And here's why. Global trends are making AEC projects more. Global trends are making AEC projects more complex. I don't know AEC. What is AEC? Okay. အားတော့တည်တာပေါ့မင်းတို့ကကိုယ့်ဟာကိုမသိဘူး။ဒါပြင်ပြီ။ကိုရှင်းမလေးပါထည့်လိုက်ပါ။ ASEAN Economic Community ရ။ဟုတ်ပါမလား။ AEC ရ။ तू ပြောနေတာကဘာလုံးလဲပြောတာ Global လို့ပြောနေတယ်နော်။ तू က Global လို့ပြောနေတာ။ AEC ကအခု ASEAN Economic Community ရ။ဒါဆိုရင်ငါရှားတယ်ဟာနည်းရတယ် economic နဲ့ငါတို့အခုကဘာဆိုင်လို့တော့ economic community တဲ့ AEC နော်အဲ့တော့ wikipedia မှာထပ်သွားကြည့်မယ်ပါနည်းနည်းလေးပို့ပြီးရောအဲ AEC အဲ့တော့သူခုနပြောတဲ့မှာဘာပါတော့ဆို AEC project လို့ပြောတယ်အဲ့ဒါဆိုတော့နည်းနည်းလေးပို့ပြီး specific ဖြစ်အောင်AEC project ဟောဒါဆိုရင် architectural engineering and construction project management AEC ဆိုတာ architectural engineering and construction project ဟောဒါကဘာလို့ဆိုရင်တုံးနေဖြစ်နိုင်ရုံနဲ့ဟာ architect အလုပ်တစ်ခုလို့ဘာလို့လို့ building နဲ့စောက်ဆောင်မြင်မြင်စက်ရုံတစ်ခုပဲစောက်ဆောင်မြင်မြင်မြို့ရွာတည်ဆောက်ရေးပဲလို့ဘယ်သူစီအံ့ရမလဲဘီတူပါစီအံ့ရမလဲarchitect စီအံ့ရမလဲပြီးတော့မှဒီဟာ design ဒီ design intent ပြောတယ် design ရဲ့ရည်ရောမှု design ရဲ့အနှစ်အသာအပိုင်းဒီတဖြည်းဖြည်းနဲ့ net shine လာတော့မှဘယ်လိုလာလဲ structure ကြီးလာမယ် structure နေမှာဒီစင်ဘယ်လိုလာမယ်ဆိုရင်တော့ MNE တို့ကျန်တဲ့ sip တော့ electrical တို့ monitor တို့ပြီးလို့ရှိရင် fabrication workshop တွေဒီလိုဒီရောက်ပြီးမှနောက်ဆုံးညမှာ construction ဆိုတဲ့ site တိုင်းလာတာအဲ့တော့ဒါဒီ AEC ဆိုတဲ့ project တွေကိုဒါကိုပြောတာအဲ့တော့ AEC project တွေကတဖြည်းဖြည်းနဲ့ဘာဖြစ်လာအောင်လဲ competition ကအရင်ညက်
အဲ့တော့တို့ကတကားပိတ်တဲ့အတိုင်းမိမှနေခဲ့ရတဲ့အခါကျတော့တို့ကကဘာကြီးရဲ့ဟာမြန်မြန်နေတော့တို့ကသိမသိတာအောင်တော့တကယ်တမ်းဘင်းလို့ပဲပြောပြောဒီဟာတွေကအခုလက်ရှိတို့အခုလက်ရှိပေါ့လက်ရှိအချိန်ကာလပေါ့အခု2019လို့မှာနိုင်ငံတကာမှာသူကစစ်တိုက်တယ်လို့တိုက်နေတာဒီအကြီးကအရန်ကိုလောက်ရမယ့်အရာတစ်ခုလို့ယူဆတယ်အကြောင်းနေရာလည်းတက်တက်ကြွကြွပါဝင်နေတို့ပြောတယ် industry လို့ပြောတယ်စက်ရုံအလုပ်ရုံလေးကုမ္ပဏီလေး corporation တွေကလည်းဒါကိုအသေးအတန်လုပ်တယ်နောက်ပြီးလို့ရှင်အဓိကကတော့အကြောင်းနေ institution တွေပေါ့ institution တွေကဒါတွေကိုဘာလို့ဆိုရင်အသေးအတန်လုပ်တယ်ပြီး government အဖွဲ့အစည်းတွေကလည်းဒါကိုအသေးအတန်လုပ်တယ်ဘာပေါ့မှန်ဘာလို့တော့ဆိုရင်သူက rules and regulation ကဒါမဖြစ်မီလို့ကိုလောက်အောင် UK မှာအခုစပြီတို့ဂျန်တဲ့ US တို့ဂျန်တဲ့နေရာတွေမှာလည်းစပြီစင်ကူမှာလောကစနေတာကြာပြီ being compliance လို့ခေါ်တယ်အဲ့တော့ being ကိုမင်းလုပ်တဲ့အလုပ်ဒီ being compliance မဖြစ်ဘူးဆိုရင်သူဒီစင်ကာပူဘင်ဂိုက်လို့ရေးထားတယ်။ဘင် Building and Construction Authority ဘင်နဲ့ပတ်သက်လို့ BCA ကနေပြီးတော့ထုတ်ထားတယ်။ Rules တွေကိုမြေကြည့်ချင်းဒီမှာလာကြည့်လို့ရတယ်။ဒါဘင်နဲ့ပတ်သက်တဲ့ဒါ training ဒါရဲ့ guide အဲ့တော့ဘင်ကိုစင်ကာပူမှာဒါမင်းစင်ကာပူသွားတဲ့လူကဘင်ကိုမသိရင်အလုပ်ကိုရဖို့မစင်စားနဲ့ဘာလို့တော့ဆိုတော့ဘင်းအကြောင်းအောင်တော့မင်းဘာမှမသိဘူးကျွမ်းကျင်မှုဝေးလာသိတော့နာမည်တော်မကြောက်ဘူးဆိုရင်တော့မင်းကိုဘာပဲခိုင်းမှာလဲစိုက်ပိုင်းဆိုလို့ခိုင်းနေနောက်ဆုံး drafting လုပ်တာပဲဖြစ်ဖြစ် design ပဲလုပ်တာပဲဖြစ်ဖြစ်ဒီ coordination ပဲအဓိက coordination လုပ်တဲ့ဘိုင်းမင်းကိုခတ်မှုစိတ်ကိုကူးမှာမဟုတ်ဘာလို့မကူးတော့မရှင်းနေ site ထဲမှာ PC တွေနဲ့လုပ်လို့ရတာနာဤပါရီရှိဟို contractor အောက်ကဘောအလုပ်သမားတွေကိုမင်းထိန်းချောင်းနိုင်ရစူပါဘိုင်းကြီးလုပ်နေဘွားကြတော့ဒီပညာတွေလူတွေပါတယ် software တွေပါတယ်အားလုံးပါတယ်ခါကြရင်ဒီ process ကို manage လုပ်ဖို့အတွက်ဆိုရင်ဒီ knowledge ဒီ skill တွေမျိုးကောင်းထဲမှာရှိနေတာမရှိရင်လုပ်လို့ကိုစဉ်းစားလို့မရတော့သူဘယ်ကောင်မလေးလည်းမသိဘူးစေပင်နဲ့ပြီးပြီးတော့စင်ကာပူသွားခြင်းတွေဘာကြီးတယ်သူတို့အမြဲပြောတယ်စင်ကာပူသွားမယ်ဆိုရင်ဒါလေးတော့သိအောင်လုပ်သွားပြီးရင်ဟောဒီ BCA.government ကမျိုးပြီးလာတဲ့ guideline တွေကိုဖတ်သွားတို့ဒီမှာတော့ဘင်း e submission လို့ပါတော့တို့ဒီမှာတို့ရဲ့အခုဒီ construction authority ဒီမြို့တော်စီပင်တို့ဒီဟာတွေကအခုစောက်လို့ရင်းနဲ့ပတ်သက်တဲ့အခုစောက်လို့ရင်းဝန်ကြီးဌာနတို့ဒီဟာတွေကတို့ဒါတွေကိုတရားဝင်ပြဋ္ဌာန်းပြီးရောတော့ရတာလို့လောက်ကောင်းစီရဲ့လို့ပြဋ္ဌာန်းတာမရှိဘူးမရှိတဲ့ကြောင်လေ့လာတဲ့အချက်တွေစိုးရမှာ government မှာရောဒီ public မှာရောအများကြီးကြုံနေရတယ်အဲ့လိုမျိုးတွေကိုမဖြစ်အောင်လို့သူကဒါတွေနဲ့ထိန်းချုပ်အဲ့တော့ဘင်းလို့ပြောရင်းနဲ့တပြေးပြေးနဲ့ဒါဟွာရွှေ့လာတာပေါ့အခုလက်ရှိတို့ AEC တို့အသည့် Complex while advances in technology are helping industry professionals work more efficiently and effectively. This is where BIM comes in. BIM is an intelligent model-based process that connects အဲ့တော့ဘင်းဆိုတာ intelligent model-based process အဲ့တော့ software လည်းမဟုတ်ဘူးလူလည်းမဟုတ်ဘူးပစ္စည်းလည်းမဟုတ်ဘူးဘာမှမဟုတ်သူဒီပါ processဘာတည်တဲ့ process လဲဆိုလို့ရှိရင် model based process model ဆိုတာဟိုပါလားပါလဲဟိုပါလဲမိုးယူဆန်တို့ဟိုပါပါလဲဟိုမိုးဇက်ဝိုင်းတို့ဒါကိုပြောတာ model ကိုအခြေခံတဲ့ process ဟုတ်ဘူး तू ပြောတဲ့ model ဆိုတာဒီအဆောင်ဆိုရင်အဆောင် model ဒီဟိုလက်ရှိစက်ရုံဆိုရင်စက်ရုံတစ်ခုလုံးက model ဒီ model တစ်ခုလုံးအခြေပြုပြီးတော့စဉ်းစားတဲ့ process ကိုတို့ intelligent ဖြစ်တယ် intelligent ဖြစ်တယ် model based process ကိုတို့ဘင်းလို့သုံးတယ် that corner AEC professional AEC ဆိုတဲ့ professional AEC industry မှာအလုပ်လုပ်နေတဲ့ professional ဘယ်သူတွေရှိမှာခဏပြောပြီးလေ AEC industry မှာဘယ်သူတွေအလုပ်လုပ် architect engineer လို့မပြောနဲ့ engineer သွားရေးဘူးရပဲရတာပါ engineer ရတယ် civil engineermechanical ပါဟုတ်လို့လား okay mechanical engineer နောက်ဘာသူရပါအောင်လဲ electrical နောက်ဘာသူရပါအောင်လဲအင်ဂျင်နီယာဒါပဲလား
เนาะ planning เนี่ยปะทะรู้สิ planning engineer piping engineer safety เนี่ยปะทะรู้ safety engineer process engineer chemical engineer ဒါတွေဒီ engineer တွေညီဒါတွေမကဘူး construction မှာပါတယ်ကြောင့်ပါတယ်ပါပါလို့ဆို site engineer တွေလည်းပါတယ်เนาะ site မှာ engineer တွေပါတယ် site supervisor တွေပါတယ် project ကို manager တွေလည်းပါတယ်ဒီလူတွေအားလုံးပါအောင်ね professional အားလုံးကိုသူပါလို့ဆို connect ဆိုတာချိတ်ဆက်ပြီးတော့လုပ်နိုင်တယ် model based process ပါတယ် EC professionals so they can more efficiently design အဲ့တော့ဒါ building တလုံးတို့စဉ်းစားကြည့်လိုက်ရင် design build operate ဒါဒီ process ကဒါအရေးဆုံးတို့ design လုပ်တယ်ဆောက်တယ် operation လုပ်တယ် build and operate buildings and infrastructure through BIM or building information modeling with BIM designers create digital 3D models that ဘယ်မှာသူကပါတယ် designer က 3D model digital 3D model လို့ပြောနော် include data အဲ့တော့ 3D model တကူသူတည်ဆောက်တယ်ဒီမှာဒီမှာဗလား 3D model ရဲ့နေမှာတစ်ဆင့်သူဒီမှာဘာတွေချိန်တာလို့ဆိုလို့ရှိရင်ဒါဘာတွေချိန်တာလဲဒါဒီကနေဘာတွေတွက်လာလို့ဆိုတော့ဥဒီမှာဆိုရင် data တွေဒါဆိုရင် excel file တွေပေါ့တို့ estimate တွေဘာတွေတွက်မယ်ပစ္စည်းဝင်မယ်ဒါမှမဟုတ်ရှင်စောက်လို့ရေးတွက်ဟိုမှာ procurement တွက်ပစ္စည်းတွေဝင်မယ်ဒါတွေတွက်ပါတို့ထွက်လာနော် schedule operating schedule နောက်ပြီးရင် statistic project ကရှုံးနေလားမြင်နေလားဘယ်လောက် percentage ပြီးပြီဘယ်လောက် percentage ပြီးမှပြီးမှငါတို့ကဘာလို့ဆိုရင်ပတ်စံထုတ်လို့ရမှာဟော client တွေပါစံပါကြပါ plan လောက်တာ ਨੇ actual ਨੇ ဘလောက်กว่า plan อ่ะအခုอ่ะဒီလာထဲမှာတို့သုံးမဲ့ budget ကဘလောက်လုံးဆိုရင်ဒေါ်လာ2သိန်းခွဲတကယ်ကုန်နေอ่ะ3သိန်းအဲ့ဆို5000ဘာလို့ပို့อ่ะ statistic ကိုသူကဘာလို့ဆိုရင်ဒါကိုစဉ်းစားဖို့เนาะ data associated with physical and functional characteristics the power of BIM is how it allows architects engineers and contractors to collaborate on coordinated model အဲ့တော့architecture နဲ့ architect နဲ့ဒီ contractor တွေနဲ့သူဘယ်လို coordination လုပ်မလဲ architect ကတော့သူလုံးလိုက်မျိုးဟုတ်ပြီသူလုံးလိုက်တဲ့ design က contractor ကတကယ်တမ်း constructability လို့စောက်လို့ဘူးတကယ် real world မှာဖြစ်နိုင်မှာဖြစ်နိုင်မယ့်အရာတွေပါဘယ်လို coordinate လုပ်မလဲ giving everyone better insight into how their work fits into the overall project ultimately အဲ့မှာရေးပါတယ် multidisciplinary လို့ပြောတာအနာတို့ဒီစာလေးရောက်ွားပြောကြွယ်ွားလို့ multi disciplinary တော့ discipline ဖြစ်တယ်ခုနတော့ပြောတယ် civil တို့ mechanical တို့ electrical တို့ process တို့ဒီကားတွေအားလုံး discipline multi disciplinary เนาะ discipline အများကြီးပါဝင်နေပါလို့ဆိုရင် information management helping them to work more efficiently the data in a model defines the design elements and establishes ဘယ်သူကတော့ဘယ်မော်ဒယ်ဘင်းကိုအဓိကအခြေခံပြုတဲ့အထင်မှာမှာသူက base software ကိုသုံးလို့ဆိုရင် rubik ကိုသုံးတယ်တကလားသုံးလို့မရဘူးလားရတာပေါ့ behavior and relationships between model components so when an element in a model is changed every view is updated with the new change appearing in section elevation and sheet views you can use the information in the model to improve your design အဲ့တော့ structural integrity energy consumption lighting အဲ့ဒါတွေအားလုံးကိုပါလို့ before it's built analysis data ကိုလုပ်ပြီးgain faster buy-in and approvals with realistic visualizations အဲ့တော့ BIM process မှာပါတယ်လေပါဆိုရင်ဒီ realistic visualization လို့လဲခေါ်တယ်ဒီ virtual reality တို့ realistic visualization တို့ဒါတွေကလည်းပါတယ်เนาะတချို့ကကြောက်လို့အခုလက်ရှိနောက်မှာပါဆို VR လို့ခေါ်တယ် virtual reality တကယ်ပြင်မှာမြင်ရတဲ့အတိုင်း virtual ဖန်တီးတာ augmented reality AR လို့ခေါ်တယ်တကယ်အပြင်မှာစောင့်မဲ့အတိုင်းကိုဘာမှတော့အပြင်မှာမစောင့်တော့သူချက်ချင်းသူညံ့မှန်တက်ကြည့်လိုက်တာနဲ့တကယ်အဆောင်တော်ဟိုလေးကိုရောက်သွားမယ်ငါဒါငါတို့စောင့်မဲ့ဟာလို့ဆိုပြီးတော့ client ကိုပြလိုက်ပုံနာကိုပြလိုက်တယ် contractor တွေလည်းပြောတယ်ကျန်တဲ့လူတွေအားလုံးကဒီထဲမှာ participate ဝင်လုပ်တာဒါကိုတော့အရင်ဒီ process ကြီးအားလုံးကဒီထဲမှာပြင်ဆိုတဲ့အတပြောဆက်ထဲမှာနောက်ဆုံး visualization လုပ်တာတွေဟောပါအောင်အကုန်ပါတယ်နော် convey design intent to the field and most importantly retain model intelligence အဲ့တော့သူကတော့ပြောရလို့ရှိရင် retain model intelligence model intelligence ဖြစ်မှာသူက documentation ပိုင်းနဲ့ okay strong ဖြစ်မယ် construction ပိုင်းက automate construction construction ပိုင်းကလုပ်တဲ့အလုပ်တွေကိုလည်းသူပြောလို့ရှိရင်ဇက်တိုက်ဇက်တိုက်သူဘာပြင်းဘာလုပ်မယ်ဘာပြင်းဘာလုပ်မယ်ဆိုတော့သူသိနေမယ် minimize change order change order ဆိုတော့ဘာလို့ပြောတာอ
ချင်းကျော်တာဆိုပါဘူးကဆိုင်ထဲမှာဆိုင်ထဲမှာလုပ်ဘူးလားနည်းနည်းအဲ့တော့ချင်းကျော်တာဆိုပါစီတို့တခါကြတော့ဆိုင်ထဲမှာ fee change လို့လည်းသုံးတယ်နောက်ဝင် modification sheet လို့လည်းသုံးတယ် modification order လို့လည်းသုံးတယ် change of order change order လို့လည်းသုံးတယ်ဆိုလိုချင်တာ construction လုပ်နေရင်လည်း design နဲ့မကိုက်လို့ပြန်ပြီးတော့ modification လုပ်ရတဲ့အလုပ်တကယ် design ရတော့မှန်တယ် real world မှာ insulation လောက်တာတော့ insulation လောက်တဲ့နေရာမှာကျန်တဲ့အဖွဲ့အစည်းတွေ server က switcher မင်းနဲ့တိုက်နေလို့ဆိုရင် electrical က wire line နေနဲ့တိုက်နေ cable tree နေနဲ့တိုက်နေနောက်ပြီးရှင်တို့ဟိုသွားမယ်ဒီ HVAC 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 ပါလို့ဆိုရင် tap line နေနဲ့သူတို့ရဲ့တို့ဇီသွားမယ် distribution လုပ်မယ် blower နေမျိုးထွက်လာရင်သွားမယ် line နေနဲ့ blower နေနဲ့ဘလိုကထွက်လာတဲ့ဒီ deadline နေနဲ့လာပြီးတော့ဗာပြင်းနေလို့ဆိုရင် switcher ဟာတွေလာတိုက်နေတယ်။ဒါမှမဟုတ်ရှင်သူ့ရဲ့ pipe ပိုက်ချင်းကလက်ဖြစ်တယ်။ဟိုဘက်ကဒီဘက်က pipe ပိုက်နေဒီဘက်ကလာတဲ့ pipe နေ။ပြီးရင်ဒီ pipe ကဟိုဘက်ဆက်သွားပြီးဟိုမှာဘီးနေကိုဖောက်ဝင်နေတယ်။ဒါ drawing ထဲမှာဖြစ်တာလေ။ပြီးတဲ့ကြမှာဘာလို့လို့လဲ။ဖြည့်ရှင်းတဲ့ခါကျတော့မင်းမှန်တာငါမှန်တာလားနဲ့အချိန်ကုန်တယ်။တကယ် project ထဲမှာကြတော့။ခါကျလို့ရှင်အဲ့ဒီအဟာတွေကို design နဲ့မဟုတ်ဘဲနဲ့ site ထဲကဟိုလီဘာကောင်းနေတာသူ့ဟာသူစိတ်ကြိုက်သူပြင်းအဲ့ဒါဆိုဘာလို့ငါတို့အင်ဂျင်နီယာကြီးကိုပြီးတာကြီးတွေ့ခိုင်းနေနေတော့မင်းတို့ကမင်းတို့လုပ်တယ်မင်းတို့ကမင်းတို့လုပ်ပေါ့ဟုတ်တယ်မလားကိုဆွဲချင်းကြီးမှာမင်းရဲ့မင်းလုပ်လို့ဆိုဒါသူတို့ကသူတို့ပြန်ပြီး calculation recalculate ပြန်လုပ်တာတွေဘာကြီးမလုပ်ဘဲနဲ့ဖြတ်တယ်မလားမင်းဘီးနဲ့ဖြတ်ဖြတ်ဖိုက်ပဲဖြတ်ဖြတ် deadline ပဲဖြတ်ဖြတ်ချင်တာဖြတ်ပြီးရင်သူဟာသူ့အတွက်ပြန်ပြီး installation လုပ်ပြီးတော့ project ကိုပြန်အပ်လိုက်တယ် client နဲ့ဒါကိုလက်ခံတဲ့အခါကျတော့ client ဘက်ကလည်း owner ဘက်ကလည်းဘာလို့ဆိုရင်တကယ် qualitybuilding လို့မရအောင် quality product တကူကိုမရအောင်ဒါဆိုင် engineer ကလည်းတကယ်ကို design လုပ်လိုက်တဲ့အတွက်လာတော့မထွက်ဘူးဥမာကိုလုပ်လိုက်တာတော့ပုံစံကဒီလိုပုံစံတကယ်တန်းထွက်လာတဲ့အခါကျတော့ site ထဲမှာကိုလုပ်ရဲ့ကို design လုပ်တဲ့ project ကတလွဲထွက်လာတာအဲ့လိုမျိုးတွေဟာမျိုးတွေကိုတို့က short ချဖို့အတွက် change order short ချဖို့ minimize လုပ်တာဆိုလိုချင်တာ clash တွေဖြစ်နေပြဿနာမရှိဘူးတို့ design ဒီ drawing တို့ရဲ့ model တွေကအတိုင်းကိုတို့ပါလို့ချင်းအားလုံးဒီ model ကိုတို့ကစဉ်းစားကြောဖြစ်အောင်လုပ်လိုက်တကယ်အခုဒီမှာစောက်တဲ့ model ဒီအပြင်မှာစောက်မဲ့ model နဲ့1 mm မလွဲစေရအောင်စောက်ရမှာဒါပဲအတိအကျငါလို့ရင်းတယ်အတိအကျပဲထွက်မှာအဲ့တော့ဒီ model ထဲမှာတို့ကများသွားပြင်တကယ်လုပ်တဲ့အခါကျတော့ switch architect ကသူကဘာပလီနဲ့ဆွဲလို့ဆိုရင် rivet တို့ autocad တို့နဲ့သူကသူ့ model လေးသူကသူစောက်တယ် switcher လည်းသူကသူအနားဆိုင်စီလေးလုပ်လိုက်သူကသူဒီ switcher ဒီဒီလေးလုပ်လိုက်နေသူကလည်းသူ့ model လေးသူဒိန်းလာMNE သမားကလည်း MNE သမားသူ့ဟာသူလုပ်တယ်တကယ်တကယ်ဆိုင်ထဲမှာအဲ့ဒီလူတွေလာစုံတဲ့ခါကျတော့ပြဿနာတွေအများကြီးပေါ့အဲ့လိုမဖြစ်အောင်လို့သူကပါဆိုရင် model base ဒီဒီမှာလာပြီးတော့ coordination လာပြီးတော့အကုန်လုံးပေါင်းဆက်တယ်ပေါင်းဆက်ပြီးနေမှာတို့ကပါဆိုရင်ဒီအလုပ်တွေကိုလောက်တာ reduce coordination issue coordination ဖြစ်တဲ့လုပ်တဲ့အချိန်မှာနောက်ဖြစ်နိုင်တဲ့ပြဿနာတွေကို reduce တော့ရှင်းပြတယ်ဒီလိုသွားအဲ့တော့ internet ကတော့ထားအဝိုင်းလေနေနော်အဲ့တော့ဘယ်အကြောင်းတို့လေ့လာမယ်ဆိုလို့ရှိရင်ခုလက်ရှိလေ့လာလို့ရတဲ့နေရာတွေဒါတွေအများကြီးအဲ့တော့မပြီးသေးဘူးတို့ဒီကေတိုင်းကမပြောလို့ရှိရင်အခုမှပထမဆုံးတကြောင်းမှနေမင်းတော်တော်ကြားနေပြီကြားပလိစီပြဿနာမရှိဘူးဒီကနေပြောဆက်လိုက်ပါအဲ့တော့တက်ကလာဆွတ်ချာအဓိကဘာလို့ဆိုလို့ရှိရင်တို့ဆွတ်ချာတဲ့ drafter တွေ engineer တွေကိုဘာလို့ပြောလို့ဆိုရင် building ဆွတ်ချာတကူကို design လုပ်ဖို့နဲ့ its component သူ building switcher ထဲမှာပါတယ် component နေเนาะ building component ဆိုတော့အကုန်ပါတာပေါ့နော် wall ဒီ switch ဟော column ဒီ beam ဒီเนาะ bonnet အစားအကုန်လုံးဓာတ်တွေကို 3D modeling အခြေခံပြီးတော့သူတိစောက်တယ်ဒါပါလို့ရှင် software တခုဖြစ်တယ်ပြီးရင် generate 2D drawing သူက 3D ကိုအရင်စောက်တယ်စောက်ပြီးတော့မှ 2D drawing ကို create လုပ်တယ်ပြီးတော့မှတို့ပါလို့ရှင် access building information ခုနကပြောခဲ့တယ် building တစ်ခုလုံးရဲ့ information တွေကိုသူပါလို့ရှင်ကြားယူတယ် access လုပ်တယ်အဲ့တော့တက်ကလာဆွတ်ချာတို့အရင်တော့ဘာလို့သိလို့ဆိုတော့ formally known as HD သူမြန်မာလိုပေါ့အရင်တော့သူမြန်မာပြည်ကိုဘာလို့သိတော့ဘာမှလို့သိတာအဲ့တော့အခုကတော့မြန်မာလိုသိတယ်ဒီလိုပုံစံပဲအရင်တော့သူဘာလို့သိလို့ဆိုလို့ရှင်တက်ကလာဆွတ်ချာဟာ formally known as HD လို့သုံးတယ်နော် XS in X Windows System နဲ့ The Foundation of the Unix GUI
Unix. Unix là cháu. Hả? Unix. Operating system Unix đó. Operating system Unix. Không phải. Tôi nói là Linux cháu là Linux. Tôi cứ tốn này sau Windows là bao Windows. Cô mua đàm mà tốn này là Windows system. Thế công nghệ thôi. Microsoft phát thôi. Microsoft phát thôi để Windows operating system đó. Hey, operating system mình chạy được cái gì nhiều vậy? Software đó mình thấy trên là thế, hardware mình lại trên là lại. Tu đó, operating system mình phát biểu nuôi vậy. Nếu tu cái đó thay đổi thì mình thay đổi vậy. Windows đó là này, cho nó một username password để bảo mình thay đổi vậy. Windows đó là này, phải lâu mày, bao lâu mày, bao lâu bao nhiêu bao nhiêu. Thế ở đây là này Windows cũ đó mình chơi luôn vậy. Rồi Unix cái ada chế cái đó phải luôn vậy. Unix thì rồi mình lâu mày lâu cả đó, chưa? Thằng nào lì là lại chả, thằng ấy Unix của tôi mình nam này, cho nó nam này, cho nó pin số nào, cho nó tập hợp bao đó thì lối gì? À, mình nói qua lâu biểu, bây giờ thì anh ấy biến discussion lâu mà. Unix là cái này, Linux operating system của, đó bảo là open source operating system của chị này, Unix mà. Unix cái chị này phía đây X Windows system mà tôi bảo là ran này, Steam sẽ chào đi cả, đâu này này, HD đồ software biểu là, các bạn cứ nói bài nào từ gì, Steam sẽ chào được cụ thể này mà họ từ gì, thì AC bài rồi này, nhà gì đâu này, cái gì ở đó, tôi về feature này à bài gì đâu rồi, construction industry mà đồ đâu này này, intelligence from concept to construction. BIM provides insight into a design's constructive. Còn này xin chào chào tất cả. Ok. Ta lên bây giờ chuyện này. Steel detailing, concrete detailing đó. Chỉ cả đông này xong với thiệt. Bề con này đó là đông nuôi nhà. Precast, cast in situ. Xây thế giàu mà, casting đâu mà. Chủ bị ở precast đâu ta mà. Pre-engineering rồi đâu mà. Pre-engineering, precast model đó có. Cast in situ. Ở đó có. Sai thế giao mà lâu mày hạt rồi có, ao lâu đâu tụi bảo luôn vậy, thì con xoay chân này chứ mà tụi đâu mà, cái đuôi đâu mà rồi tụi con nào biểu cái gì, con trượt trà đi này, engineer đi, cái gì đâu, xoay trà được cái mỏ này hú, cái sai đâu đấy cả mà tụi đâu mà, rồi đi cả tụi đi, software create and manage 3D xoay trà mỏ này, in concrete or steel, and guide them through the process from concept to fabrication, concept to fabrication. Concept rồi bà nào. Đó, mày này. Rồi, bình linh đá lông đủ xa bì sau đó mày xử lưu chính. Đi bình linh đá lông ấy. Xa bì xin ta đẹp, bình linh đá lông á. Bì đi á bè lề mà đủ xa mà. Bì đi á bè lề mà đủ xa mà. Bì bà xa mà. Này này quả bao mà tham à, tại vì concept phải mở ra, tuy nhiên phần này sẽ xong mà, chỉ số giá này xong mà, làm ở RC này xong mà, SRC xong mà, CORC ở nó cũng đồng bộ này, SRC luôn là đồng bộ này, SRC này xong mà, nó chỉ cái cả đồ bảo gì, standard này, câu này standard cả, phá thì bidding này standard cả, phá hồi lại nào mà nói chuyện, nhà mà bidding có cũng ngầu mà lại nào, tu được bộ công này kì, chế bài GIS standard này xong mà, ok GIS nó thì siêu bây giờ này mà chế bán này mà làm ở Korea mà Singapore mà thà đi alo thì bài là concept là gì ok sau đây là bài design lâu đã công suy là bao mà bài nào biết mà thì xin được bao xin concept khá bây giờ này thua nào xin aki để cha aki đã gì anh hiểu aki bây giờ này thua lại sao biết thua lại thì là bộ mục tiêu hiểu aki đã gần hiểu từ từ xin design sao lâu đi thì lâu đấy thì aki lâu đấy này nó sao rồi vậy nhiều, tôi à con nào strong thì đã đi đăng cái này à thì nó win lâu thì bà tôi sẽ mượn giàu, tôi lâu đã đi aki ông tôi hút thuật làm pro plan này đi elevation plan này đi aki đi daily này tôi thuật làm đa rồi, đó, tôi à bà lâu à mà nói số đó, cái concept của tôi bà lâu thì cái construction lâu này thì fabrication lâu này thì tôi bà lâu thì lâu để họ đi process của
guide လုပ်တာတဲ့သူဒီ guide လုပ်တဲ့ software ပါတဲ့ချိန်ကြောင်းပေးအဲ့အဆင့်ကြီးသွားလို့ရတယ်အဲ့ concept ကိုတို့ဘယ်လိုသွားသုံးလို့ဆိုရင်တချို့ကကြတော့ concept ကိုဘယ်လိုသုံးလို့ဆိုရင် feed လို့လည်းသုံးတယ် feed ဟော feed feed ဆိုကျူးရည်ပေါ့front end engineering design เนาะ front end engineering design ကိုတို့အကုန်စာရီထဲမှာတို့ဘယ်လိုသင်ရအောင်ဆိုတော့ concept view ရဲ့ design လို့လည်းသင်ရတာ concept ကိုပဲသင်တာဒီဟာရဲ့ concept ကိုပဲလုပ်တာ concept design ရဲ့နေမှာတစ်ဆင့် तू ကဘယ်ကိုဆက်သွားအောင်ဆိုတော့ concept view ရဲ့ design ပဲခေါ်ခေါ် fee ပဲခေါ်ခေါ် तू ကအဲ့ဒီအနေမှာတစ်ဆင့် detail လေးမဲ့ပြောပြော detail engineering detail engineering ကို तू ကဆက်သွားတာအဲ့တော့ဆိုလိုချင်တာကသူက concept ဆိုလို့ရှိရင်သူက line တစ် line ဆွဲလိုက်တယ်ဒီ line ကဘာပြီးနေဘလောက်ဘာ material နဲ့လောက်တာလဲ weight ဘလောက်ခံနိုင်လဲတော့မစင်းတော့ဒါပဲဒီကနေဟိုဆက်မယ်ဒီဘင်းချောင်းဆက်မယ် corner ထောင်းမယ်ဒါပဲနောက်တော့ concept ကနေစပြီးလုပ်လိုက်တယ်နောက်ဆုံးကြမှာဒီဒီတမကဘာလုပ်တော့ဆိုရင် okay ဒီဘင်းက okay ဘာလုပ်ဆိုရင်ဟို IP 300နဲ့သုံးမယ်သူ့ရဲ့ IP 300ကိုမှမှာသူက S275 သူက green နဲ့သုံးမယ်သူ့ရဲ့ speed grade ကိုအဲ့တော့သူ့ရဲ့ weight ကဘယ်လောက်ထွက်လာလဲအဲ့တော့သူ့ကိုဘယ်ကနေမှာလဲအဲ့ဒီ connection က connection နဲ့ဒီ connection နဲ့ဒီ b နဲ့ချိန်တဲ့နေရာမှာတို့ဘာတွေချိန်ုံဆိုလို့ရှိရင် connection နဲ့ b နဲ့ချိန်တဲ့နေရာမှာတို့ amplitude connection တွေသုံးမှာဒီအရာကဘာလို့တောင်းလို့ဆိုတော့ dd ကိုဆက်ပြီးသွားတယ်ပြီးဘိုးတစ်ခုနဲ့တစ်ခုကြားအကောင်ဘယ်လောက်ထားလဲတော့ဒါတွေကပါဆိုရင် dd very dd engineering အဲ့ဘိုင်ယာတို့ပါဆိုရင်ဒီ fee ကနေမှာတစ်ဆင့်ဆက်သွားမှာအဲ့တော့အဲ့လိုအပိုင်းမျိုးတို့ပေါ့ဆိုရင်တက္ကသိုလ်ဆရာထဲမှာလာပြီးတော့လုပ်ပြီးတယ်။ Now the process of shop engineer shop drawing အဓိကလူတွေပြဿနာတက်တာအဲ့ဒါ shop drawing ကောင်းကောင်း create မလုပ်ပေးနိုင်ဘူး။ AutoCAD နဲ့ကတော့လုပ်ပေးလို့ရတာဆိုကြတယ်။ဒါပေမဲ့ design changes လုပ်တာဖြစ်ပြီးတော့ design changes လုပ်တာတို့ now တို့ design changes လုပ်တာတို့နောက်ပြီးရှင်တို့လုတ်လိုက်တဲ့မော်ဒယ်က very detail မှာအရင်ရှုပ်လာပြီဆိုတဲ့အခါကျရင် short drawing ထုတ်တဲ့ပိုင်းမှာတော့အတက်ခဲရှိတယ်ဆက်ရှင်နေဖြစ်တာပဲဖြစ်တယ်အဲ့တော့အဲ့ဒီအခြေအနေတွေကိုတော့ရှင်းနိုင်အောင်လို့ဒီ short drawing တွေ creation လုပ်တဲ့ process မျိုးတွေကိုတို့ကလွယ်ကူအောင်လို့လုပ်ပြီး automated ဆိုတာเนาะအမြန်တခါတဲ့ die เนาะ automatically ပေါ့เนาะအလိုလျောက်တို့ကထုတ်ပြီးနိုင်စမ်းရှိတယ်အဲ့တော့ different configuration different localized environment ဒါတွေမှာထုတ်ပြီးနိုင်တယ်ဒါတွေရှင်းပြရင်တော့အများကြီးပေါ့အဲ့တော့ tecla switcher ကိုတဲ့ large model တွေမှာတို့ပါအောင်ရှင်းလုပ်တယ်အသုံးပြုလို့ရတယ် model ဘယ်လောက်ကြီးကြီးဒီကောင်နိုင်တယ် with partition simultaneous view လာဆိုလိုချင်တာဒီ project တကူတွေပဲလူအယောက်20သုံးမလားလူ10ယောက်တစ်ပြိုင်တည်းဝိုင်းလုံးမလား multi simultaneous view သာတော့ real time အခုလက်ရှိငါလုံးလုံးနေဒီ project မှာပဲမင်းတို့လည်းလုံးလုံးနေကျန်တဲ့အဖွဲ့တွေကဘာလို့ပါလို့ဆိုရင်ဒီ project တကူတွေမှာဝင်ပြီးတော့ participate လုပ်ပြီးတော့စွဲနေလို့ရအောင် estimate တွက်တဲ့လူကလည်းတွက်နေလို့ရအောင် analysis လုပ်တဲ့လူကလည်းလုပ်နေလို့ရအောင်နော် drawing ထုတ်တဲ့လူကလည်းထုတ်နေလို့ရအောင်ပါလို့ဆိုရင် multi simultaneous ဆိုတာတပြိုင်တည်းထဲမှာတို့ wire လုပ်လို့ရတယ်။မှန်တယ်မှန်တယ်။ဘယ်ပြောရလို့ရှိရင်တို့ဒိုတာဂိမ်းဆော့တယ်လို့ဒိုတာဂိမ်းဆော့ရင်ဘယ်လိုဆော့တော့တကယ်တမ်းကသူတို့ဒီ one gain တစ်ခုထဲမှာသူ့ရဲ့ဟိုဘောတိုက်ပွဲပေါ့စစ်မြေပြင်တနေရာမှာစစ်မြေပြင်ကတစ်ခုတယ် multi user wire ပြီးတော့ hero တွေနဲ့တိုက်နေမှာမဟုတ်ဘူးလား။တဘောတရားကတော့အတူတူပဲ။ gain theory ကနေလာတို့အခုလုံးနေရအရာရအလုံးကဘယ်ရနေလဲဒီ game ကြီးက game ကြီး game တီထွင်းတဲ့လူတွေရဲ့ ideology တွေကိုသုံးပြီးတော့ဒါတွေပြန် create လုပ်တာ။တပြိုင်တည်းထဲမှာသူကပါဆို project တစ်ခုကိုလူတွေအများကြီးကတပြိုင်တည်းမှာသူလုပ်တာ။အဲ့တော့ project manager လည်းပါမယ်။ fabricator လည်းပါမယ်။ဟောခုနက CV လည်းပါမယ်။ architect လည်းပါမယ်။ MNE တို့မှလည်းပါမယ်။အားလုံးကပါတပြိုင်တည်းလုပ်လို့ရတယ်။ multi be simultaneous simultaneous တက္ကလာကိုသုံးတဲ့လူကြီးကြီးပဲလေရတယ်ပြဿနာမရှိဘူးဝင်လို့ရတယ်ပါတီစပေးလုပ်လို့ရတယ်သူကမာတီပဲဆင်မီတီနီယူဇာဆိုတာအင်တာနက်အင်ရှာနယ်ရှိတယ်တက္ကလာကိုပဲသုံးတဲ့လူကြီးပဲသုံးလို့လည်းရတယ်တခြား software ကိုသုံးတဲ့လူတွေလည်းလာပေါင်းလို့ရတယ်တောက်သွားတာเนาะ that is regarded as relatively expensive man ဟင်း software အခုတစ်လောက်တစ်တင်လုံးဆောင်တော့မှဒေါ်လာ300လောက်ရှိတယ်ဆယ်ရောက်လောက်ဆိုရင်
သိန်း300ပြောပါတယ်နေ့စာအများကြီးသုံးမယ်ဆိုရင်တော့ရတယ် relatively expensive complex to learn ဒီလာနည်းနည်းရှုပ်တယ်ဒီလာနည်းနည်းရှုပ်တယ် database ကြောင့်ကျွမ်းကျင်နေလူဖြစ်ရမယ် ID ကို network ဘာကျွမ်းကျင်နေလူတွေရှိရမယ်ဒီဟာကိုတစ်ခုလုပ်လို့ရှင်သူကပြောလို့ရှင် Linux ကိုအခြေခံထားတာခုနကပြောတဲ့ X Windows system မှာသူကအခြေခံပြီးလုပ်ခဲ့တဲ့ software တစ်ခုဖြစ်တဲ့ကြောင်သူ့ရဲ့ပုံစံက open source ကသဘောတရားပုံစံမျိုးကြီးအများကြီးပါ။နော် AutoCAD တို့ဘာလို့လို့မဟုတ်ဘူး။ and fully utilized တကယ်တမ်းသူကသုံးနိုင်မယ်ဆိုရင်တော့တကယ်ကိုလက်တွေ့ကြကြအများကြီးသုံးလို့ရ။ it competes in the bin market သူ့ရဲ့ client တွေကဘယ်ကောင်းနဲ့လာပြီ။ compete ဆိုတာဘာလို့လဲ။ compete ဆိုတာပြိုင်ရင်ချင်းပြိုင်တာ။အဲ့တော့ bin market မှာဘယ်ကောင်းတွေနဲ့သူကပြိုင်နေတာလို့ဆိုတော့ AutoCAD တို့ Autodesk Revit တို့ D profiler တဲ့digital project lucas bridge parikan အားသားတယ်အဲ့တော့တကယ်တမ်းသူတွေရှင်းတာတော့အဓိက revit revit structure revit archive အဓိကတော့ revit structure နောက်ဒီဟာ update မဖြစ်လို့ဒီ wikipedia အများဆုံးဖြင့် update မဖြစ် autodesk ကထုတ်တယ် advanced key ဒါဒီသူတို့ရဲ့အစီအမံဘက်တွေပို့ဟာအများကြီးတုံးရတာดาวดูก็แบบหมูล่ะต้มล่ะออดูก็มาได้ไอ้หลุสปองนี้เนี่ยตู้นี้ดิวายเอาดิบายสอบอูล่ะตู้ก็ไม่สอบนะตู้ไอ้ชิมแม่ลาแม่งอ๋อเอาปลาลีนี่แท้ว่ะขนาดน่าเข้าจ๋าครับแล้วเนี่ยแปลแม่ดีอ่ะเนาะจ๋าฉี่เนี่ยมั้ยอย่าอยู่ฉี่เนาะနောက်တစ်ခုနားလည်ရမှာတက္ကလာဆွေတာ industry foundation class set ဆိုတဲ့ IFC compliant command with 40 other community system အဲ့တော့နိုင်ငံသား company တွေနဲ့သူတို့ရဲ့အားသာကြလားအဲ့ဒါသူနဲ့ပြန်ပြန်သူရဲ့ဒီမှာငါနဲ့ပြန်ပြန်ဆိုတာဒါကောငါတို့ရဲ့ company ပြီးတယ်ဘာလို့ secret ငါမှကောင်ငါတို့လုပ်မယ်လို့ကောင်ကြီးရှိတော်တာကိုညားဒီဒီဘောကောင်ငါတို့ကောင်ဒီမှန်ဝင်ထားပါမယ်ပုံမှန်ဒါပေမဲ့ကျန်တဲ့ကောင်ကြီးကောင်ကြီးကျန်ခဲ့ငါတို့ကတောင်းဒီကွက်ပြီးလူကြီးမရောက်ဘူးဒီပြညာနဲ့ညာတို့ကအဲ့လိုမဟုတ်ခုနကတော့ပြောခဲ့တဲ့ဒါသူပြိုင်မဲ့ကုမ္ပဏီတွေပေါ့ဘလူကက်တို့ဒါတွေဒါတွေဒါတွေကသူရဲ့ပြိုင်မဲ့တွေဒါပေမဲ့ไอ้ปลายแม้ดีเนี่ยโอ้คุณน่ะบาง40ยีบ้าแล้วกูตัวบ้าลงซิไอ้ปลายแม้ดีลีคอมพิวเตอร์ซิสเต็มนี่จ้าได้มามั้ยอินดัสทรีฟาวเดชั่นคลาสว่าจะทําบิลดิ้งอิมพรูฟิ้งดิเอฟิชั่นหมอตัวบ้าลงซิมารู้ดิเอลุอูด้วยลงออกหนูပြောတာindustry foundation classes ဆိုတာ review နဲ့တက္ကလာတွေလည်းချိတ်ဆက်လို့ရတယ်။ဒ
AutoCAD နဲ့တကလာစီနဲ့ချိတ်ဆက်လို့ရတယ်ခုနကသူပြောတဲ့သူ့ရဲ့ competitive ဖြစ်တဲ့ကောင်အကုန်လုံးနဲ့သူကချိတ်ဆက်လို့ရအောင်မချိတ်ဆက်ခြင်းသူ့ပုံစံမြန်မာရဲ့စဉ်းစားပုံရဆိုရှင်းရှင်းလေးမင်းနဲ့ငါနဲ့ပြန်ပြန်မင်းနဲ့ငါနဲ့တွဲမလို့ငါ system ကိုပဲငါကောင်းအောင်လုပ် develop ပေါ့ open source ရဲ့သဘောတရားအားလုံးမင်းတို့ရိုင်းနဲ့လုံနိုင်တဲ့အောင်ရအောင်လုပ်ဆန်းသွားဆိုပြီးလုပ်ခိုင်းတာလုပ်ဒါပေမဲ့ငါတို့လေပေါင်းနေလုပ်ကြမှာဒါမှအောင်မင်းရတဲ့အတီးပွင့်ဝိုင်းပြီးတော့ငါတို့လုံးတလောက်လုံးတဲ့လူကလုံးတလောက်ရအောင်ကိုယ့်ရဲ့စနစ်ကိုသူက internal ကိုလည်းကောင်းအောင်လုပ်လို့ external မှာလည်းစနစ်လူနဲ့ relationship ကောင်းအောင်လုပ်ဒါကိုတောင် bin industry မှာအရန်ကိုအရေးကြီးတယ်ဒါစနစ်စလုံးသုံးလုံး IFC IFC compliant ဖြစ်တဲ့ software ဟုတ်မှဒီကိစ္စမှာဈေးကွက်မှာရောင်းနှန်းဝင်အဲ့တော့ IFC compliant ဖြစ်မဖြစ်ကိုတို့ပေါ့ချင်း Google မှာခောက်ဆောင်လို့ရတယ်IFC compliance software ဆိုရင်တွက်လာလိမ့်မယ်အဲ့တော့တက္ကလာဆွတ်တောက်ကိုဒူပေးရဆိုရင် HG ကနေပြီးတော့တက္ကလာဆွတ်တောက်ပြီး2004ခုနှစ်မှာသူပြောင်းလိုက်တယ် significant more fashionability and interoperability အဲ့အသုံးလုံးတွေကမင်းတို့ဒီရကယူဆိုင်တယ် interoperability တို့ functionality တို့ဟုတ်ကွာအင်ဂျင်နီယာပဲဒါပေမဲ့ဘာသာပြည်တာပိုင်းရတယ်ကွာအင်္ဂလိပ်လိုဒီစလုံးတစ်လုံးရဲ့အဓိပ္ပာယ်ကိုဘာဆိုအောင်သိရမလဲရင်းလိုက်တာ ਨੇ constructability functionality နောက်အခုပြောတဲ့ interoperability နော် interoperability ဆိုတာ interoperate ဆိုတဲ့စကားလုံးကလာတယ် interoperate ဆိုတာဘာကိုလုပ်တာလဲဘယ်လိုပေါင်းစပ်လုပ်တာ interoperate ဆိုတာ interoperability ဆိုတာ interoperate လုပ်နိုင်စွမ်းပေါ့အဲ့တော့ interoperate ဆိုတာဘာ ability ဆိုတာလုပ်နိုင်စွမ်းinteroperate เนี่ยพูดไล่တော့ interoperability ဖြစ်တယ်ဘာကြောင့်ဒီလိုဖြစ်လဲဒါသာလိလိုင်းတော့ပေါ့အဲ့တော့အခုဒီမှာဆိုရင် it is often used in conjunction with ဒီကတော့သူက review နဲ့တွဲတော့ review ကဘင်မှာနာမည်ကြီးရယ်နံပါတ်1 software လို့ပြောလို့ရတယ်အဲ့အတွက်ကြောင့်သူကဘင်နဲ့တဲမှာသွားလုပ်ဖို့အတွက်ကို Autodesk review နဲ့ပေါင်းတယ်အဓိကဘယ်ဘိုင်းတွေပေါင်းတာလဲ structure framing is designed in review sorrystructure framing is design တက်ကလာတက်ကလာ structure framing ကိုသူကပါဆိုတက်ကလာမှာ design လုပ်တယ်ဘာလို့လုပ်တော့သူက repeat တင်ရှားဆောင်ဝေးတဲ့ဆိုင်ပို့တီးကြပို့ပြီးတော့ design လုပ်ရတာပို့လွယ်အဲ့အတွက်ကြောင့်သူကတက်ကလာမှာလုပ်တယ်ပြီးတော့မှ repeat ကို exported to repeat is repeat ကိုထုတ်လိုက်တယ်ဘာအနေနဲ့ထုတ်တော့ဆိုရင် DWG လို့ DHF လို့ဖုံးမှန်နေထုတ်လို့ရတယ်ဆိုလိုချင်တာတက်ကလာ structure မှာတို့ design လုပ်တာတဲ့ file ကို DWG file DHF file နဲ့ဒါရိုက် review ကိုထုတ်လို့ရတယ်အဲ့တော့ DWG တို့ DHF တို့ဆိုတာဘာလဲပြောရရင် AutoCAD ကနေပြီးဖတ်နိုင်နေပေါ့ AutoCAD ဒီဘယ်ကထုတ်တာ AutoDesk ကထုတ်တာအဲ့တော့ AutoDesk ကထုတ်တယ်ရတယ် software တွေတော့မြန်မာမှာတက္ကနာဆိုကြပြီးလာပြီးတော့ပေါင်းစပ်နိုင်ခွင့်ရှိတယ်အမှန်သူနဲ့ review နဲ့တကယ်အကြည့်ပြိုင်ဘက်အကြည့်ပဲတင်းနေနေနဲ့ပြိုင်နေ switcher ဘိုင်းမှာဒါပေမဲ့သူဘာလို့လုပ်နေလဲသွားပေါင်းတာဘာလို့ပေါင်းဖို့စဉ်းစားလို့ဆိုတော့ review က ASCII ဘိုင်းမှာသူကဈေးကွက်အရာထားပြီးပါကြည့်တော့ MNE ဘိုင်းမှာ review MVP ကြီးရှားဆော့ဝေတဲ့အများကြီးပို့စင်ပြီးလို့ဈေးကွက်မှာဝီစုကိုအများကြီးရပြီလားဆွဲချတော့သူ့မမေးအဲ့တော့ငါဆွဲချဘိုင်းကြတော့တက္ကလာမှာလုပ်တယ်ကွာအာကီနဲ့ဂျန်တဲ့ဟာကြတော့တိုင်ပတ်ပါအဲ့ဒါဆိုငါဘယ်လိုလုပ်မင်းဆော့ဝေမှာဝေကိုနည်းနည်းစဉ်းစားပြီပေါ့ငါရဲ့အာကီတင်းကကြတော့ review ကိုအဓိကတော့ MNE ဘိုင်းရဲ့ review ကိုအဓိကတော့မဆွဲချဘိုင်းကြမှာငါမိစီအလာပြီးလုပ်စင်အဲမင်းကငါ့ကိုလက်မခံဘူးဆိုရင်ငါမိတယ်တုံးတော့ဆင်းရှင်းနေရအဲ့တော့သူကပါလို့ဆိုရင် open mind နဲ့ဟိုဖွင့်ပြလိုက်ရတယ်ပြဿနာမရှိဘူးငါတို့ DWG တို့ DHF တို့ file format တွေထုတ်ပြလို့ရအောင်ငါတို့ software ကို design ကိုပြင်ပေးဟုတ်ဒီလိုမျိုးနဲ့သွားအဲ့တော့တက္ကလာဆွေချောက်တို့ဘယ်နေမှာအဓိကတုံးလို့ဆိုရင် stadium အာဂါသာယုံနေ option ဆွေချောက်ဟောကဲတော့ကြည့်နေ platform นี่ plan ဆက်ရုံ factory ဟာ plan နဲ့ဆက်ရုံ factory လေးဆက်ရုံအဲ့ဒီကူကပါกว่าတော်တယ်ဟို factory ရရလေးပစ္စည်းတွေထုတ်လို့ဆက်ရုံမရှိဘူး plan တော့တော့ plan ကပါအဲ့တော့အဓိပ္ပာယ်ဖွင့်ဆိုချက်တွေကတော့အများကြီးပေါ့အဲ့ထက်ကမှမနည်းနည်းခက်ချင်းချင်းမြင်လဲအောင်ပြောရရင် process ပါလိုက် plan လို့သုံးတာ
UU process တော့ပါတယ် utility လောက်ပဲပါတယ်ဆိုရင်တော့ factory လို့သုံးတယ်ဆိုကြပါစို့တို့အခုလက်ရှိwaste heat recovery factory လို့သုံးတာ waste heat recovery plant လို့သုံးလောကမှာလို့သုံးပြန်ပြီးတော့အမိုက်တွေကနေပြန်ပြီးတော့လုပ်တဲ့ဟာကိုပြန်ပြီးတော့ဆက်ရဟိုပါဆက်စစ်တာထောက်အောင်ပြန်လုပ်တယ်အဲ့ဒါ plant လို့ပြောတာ factory လို့သုံး plant လို့သုံးဒါလို့ဆိုရင်ထွက်လာတဲ့ဒီမီးလောင်ပြီးတော့ combustion လုပ်လိုက်တဲ့ရာကနေထွက်လာတဲ့အပူကိုပြန်ပြီးတော့ thermal energy ကိုသူက electrical energy ပြန်ပြောင်းမှုထောက်ဖို့ဈာထဲမှာပါတယ်လို့သုံးပြီး process ကြီးလို့အဲ့ဒီတော့ကြောင့်သူကပါလို့ဒီဟာကိုပလန်လို့သုံးတယ်စီဝေ့ကိုလည်းသူက factory လို့မသုံးဘူးစီဝေ့ပလန်လို့ပဲသုံးတယ်ဘာသူက process ပါတာဟောနော်ပြီးလို့ရှိရင်ရေနံနေပြီးတော့ဟိုပါပေါ့ထွက်လာတဲ့ crude wine တို့ပါတော့ပြန်ပြီးတော့တို့ပါလို့ရှိရင်ပြန်စင်တယ်ဟိုပါပေါ့ refine ပေါ့ပြန်လုပ်တယ် refinery လို့ဟာမျိုးလဲဒါတော့သူကဘယ်ထဲမှာထွက်လဲ refinery ပလန်လို့သုံး refine လုပ်တဲ့စိတ်ရောဒီကနေမှလည်းရှင် DJ တို့ဟိုပါတော့ဓာတ်စီတို့ဖျောင်းတို့နော်နောက်သူ့ရဲ့ထဲကနေခွဲထွက်လာရင်ထွက်လာသည်များ product တွေသူကပါတယ် refine ပြန်လုပ်ပြတာဒါတွေတို့ကသွားတာ factory ဆိုတော့သူအခုပါတယ်လို့ဆိုရင်ကုန်ထုတ်တာဆိုတော့သူ့ရဲ့ process ကကြတော့သူကရှင်းတယ်ကုန်ထုတ်က B ကနေပြီးတော့ assembly line D ကနေပြီးတော့ဟိုဘက်ကိုပစ္စည်းပို့ပေးဟိုဘက်ကနေနောက်တစ်ခုထပ်လုပ်မယ်တက်မယ်နောက်တစ်ခုထပ်အဲ့တော့သူကားတွေပါထုတ်တဲ့ဟာတွေ plan လို့မတော့ဘာလို့ဆိုအဲ automobile factory လို့ခေါ်တော့automobile plan တော့မတော့ဟုတ်လားအဲ့တော့ plan နဲ့ factory နဲ့မှာသူက complex ဖြစ်လာတဲ့ဟာမျိုးကြီးကနေ process ပါလာလို့ရှိရင် plan တော့ pro တို့ရေအခုတုံးနေတုံးတယ်မီးထုတ်မယ်ဟာမျိုးကြီး power factory လို့သုံးတာ power plan လို့သုံးတာ power plan လို့သုံးတယ် biomass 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 factory လို့သုံးတာ biomass plan လို့သုံးတာ plan လို့သုံးတယ်ဥပမာဆိုရအောင်နချီတို့ကျန်တဲ့ဟိုဟာတွေကနေပြန်ပြီးတော့ဒါကိုဖွေးလို့ဒါတွေကနေလောင်ကျွမ်းပြီးကြားလာတဲ့ဟာအပူပြန်ပြီးတော့ဆက်စစ်ဆိုရင်ပြန်ထုတ်တယ်တန်မကဝတ်တန်တိမကဝတ်တတိမကဝတ်ဒီလိုမကဝတ်တွေပြန်ထုတ်တာအဲ့တော့အဲ့ဒါမျိုးတွေတို့ပါဆိုရင်သူ့မှာပါဆို process ရုပ်လာအဲ့ဒါကြလို့ရှင်တို့ပါ biomass plant လို့ပဲတော့ factory လို့မတော့ factory ရကြတော့ပါပြီဆိုရင်သူ့မှာ process ပါ process ပဲပါဆို utility အခုသုံးတဲ့စက်ရုံတွေရေလို့ရလေလို့ရအခါကျရင်ဒီလိုစက်ရုံတွေမှာတည်တည်လေလို့ပါဆိုရင် compress compress assistant လို့ပါတယ်ဒီလောက်ပဲရေလို့ပဲ portable water ရှိနေ factory ဟိုပါပေါ့ဟိုအဲ့ဒါဘယ်လိုသုံးလဲ industry water ရှိနေ industry water ရှိနေ portable water ရှိနေဒီလူတွေတောက်ဖို့ရှိနေစက်ရုံလုံးသုံးဖို့ရှိနေနောက်ပြီး waste water ရှိနေဒါတွေလို့ပဲသူက manage လုပ်ပါတာဒါမျိုးကို factory လို့သုံးပါနောက် residential building လူနေအစားအုပ်တွေတံတားတွေ skyscraper တွေ skyscraper ပါအခုမျောတိုက်ကြီးတွေအဲ့ဒီနေရာတွေမှာတို့သုံးတယ်အဲ့တော့တက္ကသိုလ်ဆိုကြ what use in the construction design for what use လို့ပြောတယ်ဟောသုံးခဲ့တာပေါ့နော် construction design for various project around the world including ဆိုလိုချင်တာဒါတက္ကသိုလ်ဆိုကြတဲ့ design လုပ်ခဲ့တဲ့ project တွေပေါ့ project ကြီးတွေရောင်း yes Singapore Sport Hat ဆိုတာတကယ်နာမည်ကြီးတယ်ကောင်ဒီလိုမလား Twin League လို့ခေါ်တာတို့ကအဲ့ကောင်မင်းနဲ့မင်းနဲ့ဆွတ်ချပိုင်းအတွက်ပေါ့သူကပြောတာ switch ပိုင်းအတွက်ကိုသုံးတာပေါ့ကြည့် switch ပိုင်းအတွက်ကိုဒါလုပ်ခဲ့သုံးတဲ့ကုံဟိုဟာလေးပေါ့နော်ဒီကောင် business ဘောဟာတော့ကြည့်ကြည့်ชนายอินเตอร์เนชั่นแนลเอพอร์ตถ้าเราอยากพูดถ้าอยากพูดเลยนี่ดิชนายอินเตอร์เนชั่นแนลเอพอร์ตสุดท้ายไปด้วยอ่ะตะกร้าโอ้ตรงแล้วดาตู้เนี่ยลงขึ้นในโปรเจกต์นี้နော်ဒါတွေကိုအဓိကတော့အခုမင်းတို့တထိုင်နေနေတော့ဒါတွေအကုန်လုံးပြောဖို့လို့ရပါဘူးပြောလို့လည်းရကောင်းတဲ့အရာမဟုတ်ဒါတွေကကိုယ့်အကိုအချိန်ယူပြီးတော့ပါမယ်အ
အမှအရေးကြီးတာဟောဒီတော့လေးနာမည်ရယ် Autodesk Archibus ကတော့တည်ယူသိနာမည်မကြီး Vandali System Building Smart GreatTech Namecheck Namecheck ကဂျာမနီသူ့ပေါင်းတာက Data Design System Graphic Software Better One ကုမ္ပဏီထရမဲဘီနာကွင်းသားကွင်းမိတက်ကလာတဲ့ဘာလို့ကြီးရလဲရှေ့ရဝင်တာမဟုတ်ဘဲထရမဲကဝဲပလိုက်ရအကုန်လုံးတက်ကလာရဲ့ဆွတ်တာဆိုတဲ့ software နဲ့ကုမ္ပဏီလိုက်ကြီးကိုဝဲပလိုက်ထရမဲ sketch တာဝင်မှာအဲ sketch ကကြတော့ဘယ်ရမှာကကြကဘယ်ရပါဘူးဘူးဘေးစကချက်လေးကြားဘူးလားဘူးဘေးစကချက်လေးကြားဘူးလားအဲအရင်တော့ Google ပိုင်းနဲ့အခုကတော့ Google မဟုတ်ဘူး Twinmail ပိုင်း Twinmail စကချက်အဲတော့ဒီလိုမျိုးဒါတွေရဲ့ထိစပ်မှုတွေကိုမသိရပါ Software ပိုင်းဆိုလို့ရှိရင် Autodesk Revit AutoCAD Architecture ArchiCAD BricsCAD ဒါတွေရပါဆိုရင် Bing ကို apply လုပ်တဲ့ software တွေပေါ့နောက် history မှာတော့ဒါမျိုးတွေ3D ဘင်မှာမှ 3D ဘင်ရှိတယ် 4D ဘင်ရှိတယ် 5D ဘင်ရှိတယ် 6D ဘင်ရှိတယ်ဘင်မှာမှ D တွေနဲ့ထပ်ခွဲပြန်ဘာတွေတော့တို့တိတာ 2D 3D ပဲတိရတယ် 4D 5D 6D ပါလာပြန်ဘာတွေတော့အဲသူတို့နဲ့ရောတကလာနဲ့ဘယ်လိုချိန်ဆက်ရမလဲချိန်ဆက်မှုရှိတယ် 4D တော့ပါ 5D တော့ပါ 6D တော့ပါကွန်ပျူတာကြီးတဲ့ဒီဇိုင်း CAD ဆိုပြီးတော့သုံးတယ်တိတယ်ကိုဘီတဲ့အခုလာပြန်ပြီGeometry Modeling ကနေတဲ့ Intensive Foundation Class တဲ့ဒါတွေပြီးပြောလို့ရှိရင် Next Generation ကမှအခုကြောင်းပြီးတဲ့ကလေးတွေဆိုရင်ဒါကြောင်းနေမှာတင်လာခဲ့တာဒုစီမှာတော့မတင်သေးဘူးပေါ့နော်အဲ့တော့ကြောင်းပြီးတဲ့ကလေးတွေငါတို့လည်းတိတ်လို့မကောင်းဘူးငါတို့ကနည်းနည်းဆရာကြီးလုပ်လို့ရတယ်နောက်ပိုင်းကြလို့ရှိရင်ကြောင်းနေငငယ်ချားကြောင်းနေရဆိုမလွယ်ဘူးဒါဆိုသူကကြောင်းနေမှာတင်တဲ့တင်အပ်တင်ထိုက်တဲ့ဟာတွေအားလုံးတင်တာတင်တဲ့အခါကျဒါတွေတက်လာတက်လာတဲ့ခါကျတော့ចောင်းပြီးပြီးတော့တက်လာတဲ့ကလေးနဲ့ဒိုးတွေနဲ့ရှင်းတဲ့ခါကျလို့ရှိရင်ကိုကိုတန်း continuous learning လုပ်မနေဆိုရင်သူတို့ ਨੇ အများကြီးပေါ့ဟာ။အဲ့ဒါသူတို့ကဓာတ်တွေသိတာဓာတ်တွေကိုသူတို့ကအเจ้าမှဓာတ်တွေကိုသူကပြောလို့ရှိရင်လက်တွေလည်းသုံးပါနဲ့။ကိုပြီးတော့ပါဆိုတာ software တွေမဟုတ်။ software လို့ပြောလို့လည်းရတယ်။ computer ကြီးတဲ့ design ဆိုတာ software မှာမဟုတ်တာ။ဟုတ်တယ်မလား။ computer ကိုအကူညီနဲ့ computer အခြေပြု design လုပ်တာ။ကတ်လို့သုံးအော် AutoCAD ဆိုရင်ဒါ CAD software ပဲပေါ့ Micro CNC ဆိုတာဒီလေ CAD software ပဲပေါ့ ARCHICAD ဆိုရင် CAD software ပဲပေါ့ AutoCAD architecture ကုတ်ပုတ်ကုတ်ပုတ်ကတော့မဟုတ် all plan ဒါစီရပါ CAD software တွေပဲပေါ့ computer aided design computer ကိုအခြေပြုပြီးတော့ design လုပ်တယ်ဖန်တီးနိုင်တဲ့ software တွေပေါ့ CAD software တွေပေါ့ copy ဒါနဲ့တို့ကအကြောင်းမှသင်ခဲ့ရမှာအကြောင်းနဲ့ရသင်ပြီး specification တွေဒါတွေကိုသင်ခဲ့လိုက်တဲ့အခါကျရင်တို့က IFC ကို Industry Foundation Class ပေါ့နားမလဲနားမလဲဆိုတော့၄၅၆နှစ်ဆင်းနေဆိုရင်၄၅နှစ်လောက်မှာကိုကဒါတွေမသိဘဲနဲ့ကိုကဒီတိုင်းအလုပ်ထဲမှာဒါပဲတနေ့လာလဲပုံဆွဲမယ်အဲတနေ့လာလဲမပုံဆွဲမယ်တနေ့လာလဲစိုက်ထဲသွားကြည့်လေဘာတွေထိလူမှုနဲ့လာနောက်၅နှစ်ကြာနေချင်း तू အဲ့လိုမဟုတ် तू ကနေတိုင်းရ तू ကပါလို့ရှင် तू ရဲ့เจ้าမလဲတင်ခဲ့တယ် तू ကနေတိုင်းဒီဟာတွေကိုစစ်ဆက်မပြတ်လေ့လာနေတဲ့လူနဲ့ကိုနေကြတော့အများကြီးกว่าဟာ gap က generation gap တော့ဒါဟုတ်ပါဆိုရှိမှရောက်နေပြီးသားလူပါလဲဒါတွေကိုမတည်သေးရင်တည်အောင်လုပ်ရအောင်။နောက်ကလူကလည်းမတည်သေးရင်သူ့အတွက်ဆိုသူ့ကိုအကြောင်းမှတင်ရင်တင်မတင်လို့ရှိရင်သူ့ကိုတော့သူ့ကနေသူတင်မလား။သူ့ကသူဒီလိုမျိုးပြောမယ်လို့ရှိရင်သူ့ကသူဆက်လုပ်သွား။အဲ့တော့ဒါမဲ့အကြောင်းကလည်းတင်ခဲ့တယ်ဒီလိုမျိုးလေးလုပ်ခဲ့တဲ့လူနဲ့ခုနကလိုလှုပ်ထဲရောက်နေပြီးတော့နေရင်တက်က repetitive job တွေကိုလုပ်ရတဲ့လူတွေ။သူတို့နဲ့ရဲ့နှစ်ဦးရဲ့ကွာဟာချက်ကအရန်ကွာဟာ။အရင်တော့ကဖုံးရှိတဲ့လူနဲ့ဖုံးရှိတဲ့လူနဲ့တိတ်မကွာ။ပုံရှိတဲ့လူနဲ့ပုံရှိတယ်ပုံရှိတဲ့လူကလည်းအဲအဲဆိုပြီးတော့လုံနေတာနိုင်ရင်သိကောင်းတာမဟုတ်ဒါပေမဲ့အခုခေတ်မှာပုံမရှိတဲ့လူနဲ့ပုံရှိတဲ့လူနဲ့ကိုအောင်ပါတယ်ပုံရှိတဲ့လူကအလုပ်တွေအများကြီးတွေ့နေနေလုံနိုင်တယ်ပုံမရှိတဲ့လူကဘာလို့တုံးဆိုရင်အရင်တော့ပုံရှိပြီမဲ့သူ့မှာအင်တာနက်ဆိုတဲ့အရာမရှိဘူးမှန်လားသူပုံမဲ့ပြောလို့ရတာလေဒါပေမဲ့ပုံမဲ့ပြောလို့ရတာတော့မှသူက
တင်တဲ့ဖုန်းမရှိတဲ့လူတွေဆိုင်ရင်သူကနည်းနည်းတော့တာသေးတယ်တော်တော် information တွေပါပြီးပေးတယ်နေဟာတာကြီးဟိုမှာ project တခုရှိတယ်ဟေးကောင်ကြီးငါတို့ဒါလိုလုပ်ကြမှာငါတို့ဘယ်နည်းထွက်လာတော့မှာအဲ့ project အရေးကြီးတယ်လိုက်ရအောင် EU စာတိုက်ကနေစာပို့နေတဲ့လူတွေဆိုင်တော့သူကနည်းနည်းပို့မြဲခုကိကကြတော့ internet ကိုဖုန်းဝင် internet ဒီဓာတ်ကြီးကောင်းကောင်းသုံးတဲ့လူနဲ့ဘာမှမသုံးတဲ့လူနဲ့ကခုနပြောတဲ့ဟာနဲ့အစာပေါင်းညာနဲ့ထောင်းနေရှိပြီးအများကြီးကွာအလုပ်ကွာလို့ရှိနေဒါတွေကိုအင်တာနက်ကနေသူမလိလောက်လုံးဝလုံးရရင်သာသူမလုံးမလုံးပဲနဲ့ဘာလုပ်တော့တော့ဒီနေ့ဒီ repetitive job တွေပေါ့ model ဆွဲတာတွေပုံဆွဲတာတွေမှာလည်းအချိန်ပုံပြီးဆရာတင်တဲ့ဟာကိုဆရာမျော်တဲ့ဝါဒနဲ့တို့တဲ့ចောင်းသားတွေကလုပ်တာဆရာအတကုန်တင်ပြီးမတင်တဲ့တင်တော့တစ်ဆယ်ဦးတင်သူတစ်ဆယ်ပဲဒါပေမဲ့တစ်ဆယ်ဦးတင်ရင်များသွားပြီသုံးချက်ဖို့လောက်ပဲရပါတယ်ဆိုတော့ဆရာကသူတိလို့ပြောနေတာအားလည်းတီးလို့ပြောမင်းတို့အကုန်လုံးတောက်ချောင်းဟာချရေးပြီးတော့လက်ဖို့ပြည်အောင်အနေနဲ့ရေးပြီးတော့ကြောက်ပြောလို့ရတယ်။ဒါပေမဲ့တကယ်ကောင်းတဲ့ရောက်တာ30ရာခိုင်နှုန်းလောက်ပါ။10ခုပြော3ခုကောင်းတဲ့ရောက်ကံကောင်းမှလား။အဲ့တော့ဆရာမျိုးဝါရနဲ့သွားနေတဲ့လူတွေတွားဒါရပြောလို့ရှိရင်ရွှေတွေပဲရွှေတွေဒါတွေနားလည်တိုင်းပြောလို့ရင်တိတ်တန့်မှုရှိတဲ့ဒါပညာရက်တွေ။ဒါပေမဲ့အဲ့ပညာရက်တွေကိုသူ့ရဲ့လက်တွေ့ real world project ကြီးမှာသူလူတွေနဲ့အလုပ်လုပ်တဲ့အခါမှာဒါတွေကိုသိမလာနိုင်ဘူး။ဒါလို့ရှိရင်အများကြီးနှမျိုးကိုကောင်းအခုဆိုရင်ဘင်တို့ဘာတို့ကအရေးကြီးမှန်းသိလို့စင်ကာပူကဒီအကူတွေတော့လုံနိုင်တဲ့လူတွေကတမလာပြီးတော့တံမိုးရှိတယ်လုတ်ပြီးတယ်သူတို့အကူညီရယ်တင်တန်းတွေကိုဟိုဒီရင်စေးကြီးလောက်ပဲကြည့်အောင်လို့ယူပြီးတော့သူတို့ဆရာတွေလုတ်ပြီးတယ်ဒါပေမဲ့အကန့်အသတ်နေရှိတယ်နောက်ပြီးလို့ရှိရင်ဟိုလူအယောက်၄-၅ရက်၆ဟာ1000 1000 3000ဒီလိုမျိုးအများကြီးကိုလုတ်ပြီးနိုင်မှုတော့အကန့်အသတ်ချက်တွေရှိတယ်အဲ့တော့အဓိကတော့ဘာလို့လောက်ရမလဲဒီလိုမျိုးအင်တာနက်ကနေပြီးတော့အခြေပြုတဲ့လေ့လာနည်းပေါ့အင်တာနက်ဘေ့စ်လန်းနည်းပေါ့အွန်လိုင်းဘေ့စ်လန်းနည်းပဲပြောတော့ဒါကိုကိုယ့်အကူဆက်စတဲ့ဒီလိုမျိုးတွေနဲ့သွားအဓိကဆရာအမိသိကျင်တဲ့အဲ့အကြောင်းအရာဘယ် link ကနေနည်းသွားကြည့်လို့ရမှာ that's enough တရားပြောလို့တဲ့လူကဘယ် link ကနေသွားကြည့်လို့ပြောလိုက်ဆိုရင်ကိုယ့်အကူ step တဲ့ဒီအကောင်တာစပြီးလုပ်လို့ရဒါပေမဲ့အကောင်လုံးနားမလဲကိုပီစရာတမီကိုပီဆိုတာဘာကြီးမှမသိနားမလဲအဲ့မှာတွေ့တော့တွေ့လိုက်တယ်အော်ကိုပီကိုဆက်ချအောင်လဲအတူအစီတော့ထွက်လာတယ်ဒါပေမဲ့သဘောတရားကိုနားမလဲ Okay no problem we will discuss all together အားလုံး why me ရောပါဆိုရင် discuss လုပ်ကြမယ်ဆွေးနွေးကြမယ်ဒီလိုပုံစံနဲ့သွားရင်လည်းနီးလို့ရတာမြန်သွားအဲဟုတ်ပြီနော်အဲ့တော့ခုနဘင်ကတော့ဒါefficiency and effectiveness of the construction phase and also providing a better understanding of the building's future operations and maintenance. Owners can use BIM for predictive maintenance. ခုနကတော့ပြောတယ် 3D 4D 5D 6D ရဲ့မှာပါပါမယ် main operation and maintenance အတွက်ဘင်းရဲ့ information နေဒီ model ကိုသုံးချပြီးတော့ predictive maintenance ဆိုပြောတယ် PM ပေါ့။ဘာလို့လို့ဆိုတော့ဟုတ်လားသူ building တစ်လုံးထဲမှာလည်ပတ်နေတဲ့ဒီခြိလာတစ်လုံးက performance ကျလာ။ကျလာပြီဆိုတဲ့အခါကျရင်တို့ဘာလို့ဆိုရင် the building တစ်လုံးထဲမှာရှိတယ်များအားလုံး equipment တွေဒီဟာတွေအားလုံးတို့ဘာလို့ဆိုရင်maintenance မဝင်မင်းနဲ့ဆိုရင်တို့ပါပြည့်အောင်မပြည့်နဲ့အဲ့ဒါဘာလို့လဲပြီးဘာလို့ပေါ့တော့ပြည့်အောင်မပြည့်နဲ့ကောကော်ရက်တစ် maintenance ကော်ရက်တစ်ဆိုတာမှားမှပြည့်နာမဒီမီးကြောင်းပြတ်သွားပြီဆိုလို့ရှင်မီးကြောင်းကိုတို့ကလုံးဝဖောက်ဆိုပြီးတော့ပြတ်သွားမှာဝင်ပြည့်ဒါမီးကြောင်းမလို့လေဒီအားကြီးဟိုမှာတို့ဟိုshopping mall လိုဟာကြီးတခုကြီးမှာလုံးဝကြီး breaker ကြီး break down ကြွားသွားပြီဆိုတော့မှာအဲ့ဒီ system ရဲ့စနစ်ကိုမင်း maintenance လုပ်မှာဟုတ်ဘူးသူကဘာလို့ဆိုရင် DIY ကိုဘယ်အချိန်မှာဘာတွေလုပ်မယ်ဆိုတဲ့စနစ်ကစားသူကဒီ building ရဲ့ information တွေမှာသူကဒါတွေထည့်တာပြီနော်သူကဒီထဲမှာပါဝင်တဲ့အရာအားလုံးကိုသူကဘာလို့ဆိုရင်ဘယ်အချိန်မှာ maintenance ဝင်ရမှာပစ္စည်းပြောင်းဝင်ဘယ်လောက်နဲ့ဘာနဲ့လဲရမှာ supplier ဘယ်ကုမ္ပဏီက supplier ကြီးက
ါတို့ဝယ်ထားခဲ့တယ်ခုဘေးဆပ်လိုက်အဲ့ဆပ်လိုက်ရဲ့ website ကပါဆိုလို့ကျင်တာပစ္စည်းတစ်ခုပြတ်သွားတယ်ဆိုလို့ကျင်ပြတ်သွားတဲ့ခါကိုတို့နိုင်ငံရားမှာဆိုပါပါရှင်ဒေတာကြီးဆိုင်ပစ္စည်းတစ်ခုပြတ်သွားလို့အဲ့ပစ္စည်းကိုပြတ်သွားရင်ပစ္စည်းပြတ်သွားတဲ့ကုမ္ပဏီကနေဆိုပြန်ဝယ်ဒါမှမဟုတ်ရှင်လေမေးလ်စာတီဖီကေးလို့ပြောတယ်စာတီဖီကေးပေးနိုင်တယ်ကုမ္ပဏီကနေလည်းဝယ်မန်နီဖက်ချာကြီးရဲ့ဝယ်အဲ့တော့ဒီအားတွေအားလုံးက data တွေ information တွေဒါတွေ asset tracking ဆိုတာဟုတ်ပါ facility management ဒါတွေပါဒါတွေမှာ asset tracking and facility management and for future renovation or deconstruction projects when you work with BIM you'll experience reduced project riskimproved timelines and cost savings and better project outcomes and the power of BIM is growing with cloud connected technologies that let project team တော့ BIM ကတပြည့်ပြည့်နဲ့တို့ပြောတယ် virtual reality တို့ augmented reality တို့ sensors တို့နော်တော့ဒါတွေနဲ့သူက cloud connected technology တဲ့ cloud ဆိုပါမုတ်တိန်ပါလားမုတ်တိန်ဘိုးရချာနော်အဲ့တော့ internet မှာအခုနောက်ဆုံးပေါ်ထွက်လာတဲ့ technology က cloud technology ဒါလည်းတို့ပြောလို့ရှိရင် engineering class တွေထဲမှာနိုင်ငံခြားမှာကျောင်းတွေမှာသင်ရ cloud technology เนาะ cloud ဆိုတာဘာဟုတ်တော့လဲ cloud ကြီးပါလဲ cloud technology ဆိုတာဘာကြီးလဲ cloud based website ဆိုတာဘာဟုတ်ပြောတာ cloud connected technology ဘာဟုတ်ပြောတာလဲ sensor တွေဒါတွေနဲ့ तू ကအခုလက်ရှိစောက်တဲ့ဟာတွေမှာ तू က virtual reality တို့augmented reality sensor တို့ in and work mobile device တွေဒါတွေကိုအသုံးချပြီးတော့က construction မှာရောတော့ကျန်တဲ့ industry မျိုးစုံမှာတော့ပါတယ်အသုံးချလာတယ်ဘင်ကိုလည်းဒီတိုင်းတူကဒီနည်းပညာတွေနဲ့တူကချိတ်ဆက်ပြီးအသုံးပါ together in all new ways driven by global trends the AEC industry is in a time of transformation businesses that want to win more work deliver projects more efficiently and design better buildings need a powerful solutionAnd that solution is BIM. အဲ့ခုနကတည်းကတခုပြောလို့ရှင် Augmented Reality in Construction Industry. ဘာပြောရအောင်ဆိုတWe work hand in hand with clients to help develop smarter and more efficient ways of working, utilizing cutting-edge BIM technologies. Okay, see ya. Augmented reality. Tadi tu di suai ni de drawing ni, hola, mai la. Drawing ni. Okay. Asy. Tadi tu takla suai jah ben dodo. Daro takla ro baru amu bo. Tadi pai lain ni jah itu. Vivi MEP tu cah hari bo. Okay. Tu tu be. Pari baru.အဲ့ဒီမှာတွေ့လာမလို့။ဟုတ်ပြီလား။ကျူပါကုတ်လေးပါလား။ Okay, let's see. Hover your smart device over a 2D GA and be presented with a 3D BIM model. မခါနဲ့အခုရောက်နေ။မျက်မှန်နဲ့တက်ကြည့်ရအောင်။ You can design from whatever angle you like. Great for people that can't read a technical drawing. Multiple people can use their own smart devices simultaneously. BIMEvoke, let us bring your drawings to life. Maintenance apps for industry. Use training app for iPad and Android. ဒါကျောင်းသားတွေတဲ့နေလူတွေကို training ကြီးနေနေမှာသွားပါဟု
ပုံကြီးလိုက်တာနဲ့သူဗာလေးဆိုရင်အညုံးလေးထိုးတာတွေ့လားစိမ့်နေတယ် devices ဘယ်ဟာ bearing ဘယ်ဟာ impeller ဒါဆိုပတ်ပါနော်ဘယ်ဟာ impeller impeller ဘေးရင် packing clamp packing clamp အမေကောင်းဟုတ်ကဲ့Augmented reality brings instructions out of the paper manual and directly onto real equipment. Like an instructor standing right next to the equipment, the app highlights the exact bolt to unscrew or place to pry with. Same move now, now 5 minutes more. Khu dong yaw la, yang ko ma. Taw ni ma sa tin lo shin 360ED lo ba lo. No. 360 education lo ba lo. Augmented the screwdriver to avoid damage. Augmented reality eliminates any confusion between the manual and the real equipment. New personnel can quickly learn maintenance procedures correctly the first time. Step by step walkthroughs. Augmented reality in da twin da site ya lu ba la. Sa site ya lu. Du bu lo lou le ji ya. သာနော်မယ်ကွန်ဆွေရှင်ဆိုင်လို့လို့ရတော့ဒီလိုလို့ကြောင်းရင်ပုံထားတယ် This mock up that I'm looking at is this in real life so I can scale it up a bit and I can look around I can walk in Yes Emmett Dad ဟာဒါရီကတကယ်ဒီဇိုင်းတိုင်းစောင့်အောင်မယ်ဟာလက်တွေ့မှာโอ้อเปญมาไม่ရှိသေးဘူးဒါလေးကြံနေသေးတယ် deadline นี่ तू บ่ลุไล่เลยออนไลน์ deadline นี่ तू ออนไลน์เลขสิ तू มีเนี่ยด่าบาวอลนี่บีซีนี่คอนแลนด์นี่บีนี่ด่าเลยแม้ तू มีอ่ะมา dead กู तू เนี่ย enable ลุไล่บามีอ่ะဆိုရင် deadline นี่ deadline ကိုဆွေချင်းဝါကားကြီးပါ site ထဲမှာသူတို့ရအောင်ဟိုဝစ်ပြီးတော့လောက်ကြတယ်ဟာ MIT technology တို့ပါတော့လောက်တာဒီခေါင်းနဲ့ data query ရလောက်တာဒါ augmented reality ကို support လုပ်နေတဲ့ technology ကိုရှင်းပြပြတဲ့အဖွဲ့အစည်း data query project today is it aAt a stage that's one of the most complex stages in the project. We've coordinated it, concrete's up, It was really interesting to see what was installed and what's going to be installed tomorrow from electrical to plumbing. What is installed and what's going what is gonna install tomorrow? ဘာဒီ installation လုပ်ပြီးခဲ့ပြီ။ဟောမနေ့ကညရင်ရောဘာဒီ installation ဆက်လုပ်မယ်။ဒါတွေပါသူကထွက်ပြီလား။ဟိုထဲမှာတခါတည်းတမ်းပြီးရော။What I saw was I was in awe. It was pretty cool. It was surprising how real it was in the same sense of being able to see in the future. Right? So instead of just being in the virtual reality world and you're sort of stuck in far off land, right? You can actually see the walls, you can walk the site, you can actually see what's in real life at that present time, look up and you can see the future. This technology will change my job.I'm making it another tool for us to communicate our efforts of modeling and coordination with other people, both installing and quality assurance and quality control aspect of the job. Well, the biggest problem that we run into is just the coordination effort. You know, everybody's trying to get as much components and their equipment into a small, limited space. So anytime that you can bringtools such as the Daiquiri helmet to allow you to see that stuff
would be a benefit. I think it's going to help out the MEP immensely, simply because the fact is they're going to be able to see a lot of the collisions that are above ceilings and situations that fall within the walls. So I think that's going to help them immensely as far as getting ahead of the program, getting ahead, catch those issues early. It has the potential to answer a lot of the questions and issues that we have. A lot of that's around digitization, right? So we've digitized all the information we consume in the field. We've digitized capturing information. What we haven't yet done is taken that digital information and put it right in front of the people on the field. So in using the helmet today, I think that's where the real potential is. It allows you to see issues that might arise in context of where they're actually going to be installed. I think in the end, it'll help us, you know, as a builder to head off a lot of those issues that potentially come out on projects. This is just the beginning. I think we're going to see more and more of this stuff. I can see coordination meetings instead of sitting behind a computer, being on a job site with helmets on. I see it. No coordination, so ကွန်ပျူတာသပွဲနောက်မှာထိုင်ပြီးတော့ကိုလုံးနေလို့လုပ်နေရမှာပေါ့လူတွေနဲ့အဓိကဒီစနစ်တွေနဲ့ချိတ်ဆက်ပြီးတော့အလုံးဝိုင်းလုံးလို့အောင်ကွန်ပျူတာနောက်လေးထိုင်ပြီးတော့မင်းကိုယ့်အကူလေးပုံဆွဲပြီးဒီလိုလုပ်နေလို့မရတော့အခင်မဟုတ်တော့ဘူးဒါကိုပြော Yes using this technology to look in the future both on the construction side and in the office when we're designing and modeling the components. Yeah, to physically be on out there in the field and put two and two together, it helps out. It gets pretty exciting when you start to think about the IoT boom and having a lot of connected sensors, information on the job site that we don't have today. How is that going to connect into something so that you can see that when you're out in the job site? It's all great in the trailer. We love having information in the trailer, but when you put it in the place of work, right on the job site, then it holds some true potential. ဒါတော့ Dakuri ဆိုတဲ့ company ကနေသူကဒီအတော့ကိုတာထုတ်တယ်ဟာအဲ့တော့ဒါတော့အဓိကပြောချင်တာမဟုတ်ဘူးအဓိကတော့ AR တို့ VR တို့ Virtual Reality တို့ဒီတို့ရဲ့အခုလက်ရှိ Construction Industry ကိုပါလာအဓိကအဲ့လားတွေမဟုတ်ဘူးဒီကနေ့ပြောလို့ရှိရင်သူကားပေါ်မှာလမ်းပေါ်မှာကားမောင်းတာအစားသူက AR ကိုသုံးတော့မှာသုံးတဲ့ခါကျရင်သူကကားသမားဒီမျက်မှန်တက်ပြီးမောင်းတဲ့ခါကျရင် Potential Threats လို့ပြော Potential Accident ပေါ့ Accident ဖြစ်နိုင်တဲ့လားရရှိတဲ့အရာအလုံးတို့ပါဆိုရင်သူ information တွေသူကပြန်လာပေးနေမှာတော့ဆောက်ခေကောင်းတော့လာနေစပေးရတော့ဘယ်နာကတ်လာနေဟိုကားတော့အချိန်တလောက်နဲ့လာနေမင်းနေနေတော့ဒီကောင်းကိုပြီးကြုံရင်ကြောလာအချိန်တော့ပြင်နေအောင်မင်းရဲ့စန့်ကျင်မဲ့အရက်ကနေဘယ်ကောင်းနေလာနေတော့သူကဒါတွေမှာသူကတော့ဆောက်သူက augmented reality လို့ပါတော့ဒီလက်တွေ့လူရဲ့ daily life မှာပါသူကလာပြီး effect ဖြစ်မှာပါဒါသိငါတွေလည်းငါးနှစ်မကြာငါးနှစ်မကြာတော့ဒီကောင်းရောက်လာအော်ရောက်လာတဲ့ခါကျရင်ဒီခုနကတော့ application ရေးတဲ့လူတွေဒါတွေကသူကရှေ့ရောက်လာ။ construction မိုင်းလုပ်တဲ့လူတွေကလည်းဒီအောင်နားလဲရတယ်။သူကပြောလို့ရှိရင်အဲ့ချိန်ကျမျက်မှန်တွေပေါ်လာချိန်မှာမျက်မှန်ကြီးကောက်ဆိုဩဒါပေါ်တယ်လားလို့။ဟိုတိတဲ့လူနဲ့ခုတည်းရဒီအောင်တွေကဘင်းတို့ပါတော့အရေးကြီးတယ်။ information ကိုဘယ်လို manage လုပ်လဲ။ model based software တွေကဘာတွေဖြစ်တယ်။သူတို့အချင်းချင်းဘယ်လို interoperate လုပ်တယ်ဆိုတဲ့ဟာကိုသဘောပေါက်မှာ။အဲဒီလိုမျိုးပါ